YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိမ့်ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကဆက်သွယ်ဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နှင့်ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာWait. Oh. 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 Oh
妈妈，要不要？哦，哎哎。妹妹，你到哪里？妹妹，你到哪里？坐吧，坐吧，坐吧，坐吧。爸爸没啊？爸爸没啊？妹妹，你到哪里了？喂？ 我老了，要啥？今阿个老娘们那些呢？买衣服不要就在家，手里也嘛提下六万片。太麻烦，太难。好肥大哦！阿妈衣服啊，昨天嘛没包便宜的哦。没毛毛哩，没有啊，变昨天没包钱，我说的，有的也就穿啦。伢我啊，不都过嘛的，我那么舍得买。 ชื่อไม่ได้มันนักการมาตีลายละตอนที่เราบอกจังเงี้ยแต่ถึงปากกามาแต่เองจะวันลงจูเซนเต็งสีทามีไปรู้บอกแม่เลี้ยดีบาร์เลยชื่อไม่ได้มองบ้ามองลูกแม่เลยได้เองน้อยอยู่เปลี่ยนผิวเป็นเยสุเรียที่แต่ถึงทุบีดาลูกชื่อไม่ได้อ๋อมาเอาไว้จะมาเย็นอ๋อบิลล่ากับเราอีเดียตมีอะไรบิลล่ามาลงว่ามาเปลี่ยนมือประมาณวิวเอลวันนี้ ทีวีทีวีเป็นแค่มาเลียเปียแต่เนี่ยลงการศึกษาอย่างเราเป็นมังลุทิมาเย่น้าหนีเลยตู้ข้างเนี่ยจะมาเล่นลงหูทั่วมาหนาดิ้งเสียดวงอะไรเนี่ยเลยอากงลงพิเศษกว่าเราเว้ยไม่เสียเนี่ยวะไปรู้ยากจังสกายอ่ะเสียพี่ดังรถเดิมมาจะไปในสุบีเดียเป็นยังจะมาพิ้งสกายงาเช้าจ้าลุ พูดนั่นลูกเป็นแม่ยี่ห้อเดรายาจูชาบิลีอืมสิสิสิเอ็นได้ทายว่าเราพี่อ้อมกงออกมาเวลีทีวีทีวีจะมาบ้านอาป้าเปล่าฮ่าฮ่าฮ่ามองเมื่อตมีเราเวทีรียานี่เราโอ้ช่วยมิยาตมีเราตัวเสียวจ้าเอ๊ะสิงห์ลูกตามีอันเดียสิเด็กลูกตา สุดยอดเนี่ยตอนนี้จ้ะตอนนี้จ้าวอะไรมึงเนี่ยซาเลยจ้าไม่ได้มีอะไรพี่ท่านมาในรถเนี่ยปูเราซาลาดีเลยยินดีจ้ามีจ้าในรถใช่ไหมเย่ตีเยอะเลยมาไม่เปลี่ยวเอาตัวเลยเดี๋ยวยาเราก็ปีกูมีมาไม่เปลี่ยวเลยเจ้าก็เราเดี๋ยวอยู่นี่ได้ร้อนนี่นะเดี๋ยวยาเราตู้ตรีไม่ยาว เฮ้ยเฮ้ยเด็กแค่มาเลียบอยู่เลยช่วยมีเนี่ยบอบีโร่เป็นร้านนี่ได้ถ้าเที่ยงนอนเลยช่วยเรื่องหูตั้งแต่บีบบอตายเลยร้านเสียนี่บอบอบีอาร์เราจะไปนี่จะช่วยทารุงมาส่งชาบีได้เลยพี่อมนี่วันนี้เรากว่าลูรีต้องมาตีเจ้าละมันเนี่ยเว้ยคุยเรื่องตีได้กูรู้สามพ่อเล่าป่ะมินจิอ่ะลูกยังไม่มาลาพี่อ่ะเอ๊ะไม่ใช่เราจ้าละพี่แต่ยังบีเล็กก็ยังเปลี่ยนละกันละ โอ้ช่วยอ่ะไม่ตีเงี้ยนี่หรอตีพี่ปอบอเทนี่มันนี่วุ่นบุแต่ยังตู้ตู้ตีตีเตรียมไปพี่เปลี่ยนละกันละแต่ไม่กูต้องมาหัวท้าเกจนะแต่ไม่อยากสู้ไล่ละกันเลยจะมาแต่ไม่อยู่เลยยี่จ้ามีจ้ามาจะมาไปท้าเกจมาไม่เลยแต่ยี่พี่อะไรไปรู้มามาไม่ตีด่าแต่เขียนพูดเรียรอนั่นแหละยี่จ้ากูยี่สุนี่จ้าเลยสู้ไป ที่รู้เรื่องอะไรเลยจะไปยามาเอ็มไม่จำเลยกูได้มีรู้อะไรด้วยยิ่งสูจาระมานาบอไม่แม่ที่เชียงอ่ะประมาณด้วยยิ่งสูบกางทรงเชียงไหมสักครั้งสิ่งที่เรื่องแม่ยังไงเอ็คแค่ประมาณเฉดตมีตมีขมีรัวยี่ใบไม่เนาะที่สักครั้งมีเรื่องมาเปียวอาบุลีไม่แม่เลย
သမီးတို့တွေကဗမာတွေပဲဥစ္စာငါဝလာပါမနာပါဘူးသမီးအာအဲ့တော့ငါအဘသမီးကအဘသမီးသမီးကလက်ရည်တွေအဲ့လိုတိုးတက်လာတာမြင်ရလေအဘကအာရလေပဲကွာတိုးတက်မှာဗောပုံသားကဘဒူးကိုတိုက်ရခိုက်ရမလဲပဲစဉ်းစားနေတာအဘရဲ့ဟာဗျာကိုကနေချမလားဒါလေးချမယ်ဆက်ဆက်ဟဲ့ဆက်လာဆက်လာဆက်လာမရမလုံးနဲ့ဓာတ်နေမလုံးနဲ့ဒီနေ့ပန်းဆက်မှရှိတယ်ခင်ဝေရတော့အားပေးတယ်။ဒါမှခင်ဝေတို့အားထုတ်လို့ရပါ။တော်သားပါရဲ့။ဒီလိုမောင်နှမငါသမီးကိုမြောက်ပေးမနေပါနဲ့။ငါတော့လေငါသမီးလေးကိုတနာဓာအောင်၊ကျင်နာဓာအောင်၊နူးညအောင်လို့ပုံညကရိယာဆယ်ပါးဥထိတ်ထားပြီးပုံညလို့နာမည်ပေးထားတာ။ဟာရင်းမေငါသမီးကအခုလည်းနူးညမှာတယ်။ဟာငါကိုကံပညာသင်ပေးတယ်ဆိုတာကတက်လုံကောင်းအောင်ကိုကိုကိုကာဝယ်နိုင်အောင်သူများကအနိုင်ကျင့်မှုနှိပ်စက်ဖို့မှမဟုတ်ပဲနော်သမီးရဟုတ်တယ်မတရားမှုတွေကိုသုတ်သင်ရှင်းလင်းဖို့အဓမ္မလောကကြီးကိုဓမ္မလောကဖြစ်ဖန်တီးဖို့ဟာတော်လိုက်လားငါသမီးရတော်လိုက်လားအဖာကြီးအဖာမုတ်ဆိုးအလုပ်ကိုလုပ်နေလို့ပဲရက်သေးအလုပ်များလို့ကျွန်တော်နေစရာလုံးရှိမှာမဟုတ်ဘူးဒီမှာငါမုတ်ဆိုးအလုပ်လုပ်တယ်ဆိုတာကကြီးနိုင်ငင်းငင်းပြုကျင့်တတ်တဲ့တတ္တဝါကြီးတွေကိုပဲတတ်တာကွာเอ้ตระวาอัจฉินญ์ငှင်းပန်းနှိမ့်ဆက်ချင်းกินเนจีဆက်ยုံเตยဆက်တဲ့တက်လွတ်စွာตระวาတွေဘေးကင်းစီဘူးသူတို့ကိုအန်ဒီရပြုတ်နေတဲ့ตระวาကြီးတွေကိုတတ်တာအဲ့ဒါဟာအတ္တမလောကကိုဓမ္မလောကဖြစ်အောင်လုပ်နေတာပဲပေါ့ဟုတ်တယ်မဟုတ်လားအဖပြောတာမှန်တယ်ကိုငှက်နေလို့မျိုးနေဖို့ညစာပဲစဉ်းစားနေတဲ့သူတို့ကတော့အလုံးပြည့်စုံမှာပေါ့လေဘုံညတော့အမြဲစဉ်းစားတယ်အခုလို့အတ္တမဝါဒကြီးထွားနေတဲ့ခေတ်ကာလကြီးထဲမှာကိုကိုကိုလုံခြုံအောင်ကိုပတ်ဝန်းကျင်ကိုလုံခြုံအောင်ကာကွယ်ဖို့အတွက်တိုက်ရဲတည်ရဲရမယ်ဒီလိုတိုက်ရဲတည်ရဲဖို့အတွက်လည်းအမြဲတမ်းအသင့်ရှိနေရမယ်ကြောက်ပါလေကြောက်ပါလေညီလေးမောင်ဘုံညရဲ့ဟာဘာညီလေးလဲဩဒါတော့တိုက်ရဲတိုက်ရဲနေရမိမမမဟုတ်တာညီတို့ကဘာလို့မလုံးနဲ့ဒီဓာတ်ကြီးနဲ့မလုံးနဲ့ဘူးမလုံးနဲ့ဓာတ်နဲ့မလုံးနဲ့哎，快点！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 ပခိုးကတ်တာပါတဲ့ခင်မကြီးရဲ့ပါကြီးတို့လိုက်တော့မြူနစ်ဆွဲရုံးဘက်ကိုထွက်ပြေးတယ်တဲ့ရင်းထိတ်လိုက်တာရဲနေလိုက်တဲ့သခူရဲ့ဒီအိမ်တော်ဝင်းတဲ့ကိုဝင်ဝင်သလားမဖြစ်သေးပါဘူးပလိတ်သား၃ယောက်တော့ကင်းပြန်ချမှာဖြစ်မှထင်တယ်ဖေကြီးအုတ်ချုပ်ရေးရလဲအခုမှပြန်စတော့တောကြောင်နေတောင်းကြံစေပေါ့မမမဖေမင်းကရွာပြန်ပြန်ပြီးအိမ်နေတော့တို့အတွက်အဆင်မပြေဘူးကွယ်ဒီမှာတော့အဲ့လိုမရဘူးလားမဖြစ်လို့ပါဗျာယွာကအမေဦးနဲ့ဇနီးတယ်ကိုကျွန်တော်မျိုးပြစ်ထားလို့ပဲဖြစ်လို့ပါဗျာခတ်လိုက်တာကွယ်ဒီလောက်လည်းမစိုးရင်ပါလေမမေရဲ့ဖိဖိမှလည်းတနတ်ရှိနေတာပဲအိမ်ထဲထိအတင့်ရဲပြီးဝင်လာတယ်ဆိုရင်လည်းပြစ်ထက်လိုက်ရုံမရှိဟုတ်တယ်ဟုတ်တယ်ဒါနောက်เสียမှမဟုတ်ဘူးသမီးရန်သူဆိုတာကြုံမြင်လို့ရတာမဟုတ်ဘူးသမီးရဲ့မမေတို့ဘီလက်ကိုရှောင်းတိန်နေတော့က
ดีမျိုးอ่ะพั่วจาพั่วจาเนี่ยตลอดกูซูเกดาเด้ตะมี้อ่ะอืมถ้าอ้าซ้ําหมู่บ่กัวตอมีหลองตอจองละคังวงคัดสู่ราหลูสิผิดมาแล้วตะลอกทุกข์ก็ก้ามาบ่กัวห่ออกูสิจีแล้วปี้ๆชี้ช่องเญญญ่ำหมู่เว้หลูรอดิอกูหลอๆเซ่ปะเล่พั่วต้องหลูไม่ได้เก๋นไอ้หนอลงญูยี้ด้วยอลุตมะตูบิข้ามาบ่มองบ่มองพะยา စိတ်ချရလူငယ်လူရဲ့၃ယောက်လောက်ရှာစမ်းတလကိုလာစာအဖြစ်၁၂ချက်ချင်းမြင်မယ်နင်းညတာဝန်ထမ်းဆောင်နိုင်တဲ့လူငယ်၃ယောက်ဖြစ်ရအောင်အဲ့ဒါမင်းရှာစမ်းနာခံလေးပါဗျာပါကြီးနဲ့ပါလေးကိုလည်းအစိုးရလာစာအဖြစ်အပိုးဆောင်ဝေအနေနဲ့၃ချက်ချင်းမြင်မယ်တာဝန်ထမ်းဆောင်မှုကမောင်မင်းတို့တောင်းမယ်ဘယ်နဲ့လဲထမ်းဆောင်နိုင်ကြပါ ဘာပဲလို့မာသမီးကိုရမ်းပြူရတာလဲဟမ်ဒါခဏသမီးမင်းကလေးယောက်ျားလေးမဟုတ်ဘူးလားမင်းပေါ်တယ်မပြောနဲ့မင်းဘာသူလဲဘယ်ရက်ကလဲပြောစမ်းဘာပြီးတော့မာသမီးကိုရမ်းပြူရတာလဲကျုံးနဲ့မတီးပါကုန်းဆောင်အကျုပ်ဖေးစရာပြန်လာတာကုန်းဆောင်ကဟုတ်တယ်အကျုပ်ဖေးကကုန်းဆောင်ဇာတိစန်တင်းကုန်းဆောင်ကစန်တင်း ဟာဆယ်လင်းပြန်ရောက်နေပြီပေါ့ဟုတ်လားအာဒါဆိုမင်းဒီပါပေါ့ဟာဝင်းတာလိုက်တာကွာအဲ့ဒါငါသမီးခင်မုံရလေကွာ ဝမ်းတာလိုက်တော့တမေကြီးဟာ တော်တော်ကြီးကံကုန်ပြီလို့ထင်နေတာကွာအခုလေဟိုငါသမီးလေးလေးအရွယ်ရောက်ပြီကွာရေမေလည်းနေကောင်းတယ်ဟိုမယမင်းနေကောင်းတယ်ဆိုတော့မဝဲသားပါလေကွာမမေးမာတော့အင်္ဂလိပ်ကမှဆုံးသွားတယ်အသားလည်းတောင်းလည်းရောက်သွားပြီးတော့ဒေသလားရှင်သလားမသိတာနဲ့ငါဒီမှာလာပြီးတော့နေတာပဲကွာတက်ချေရ
။ဟောဒီပါ။ဘင်းကဂျပန်တစ်ခေတ်လုံးပြေးရောက်နေတာတော့ကွာ။ဟာတရှိ။ငါသားသူ့နိုင်ငံသမားတွေနေမှာပေါ့ကွာ။ဟာတရှိ။ငါသားတိုက်ပြီးတဲ့လူစံတော့ငါလည်းပေါ်ချစ်တယ်မော။အဲ့ဒါတိတ်မှန်တာပေါ့ကွာ။နိုင်ငံရေးဆိုတာနိုင်ငံရဲ့အရေးလူတိုင်းရဲ့အရေးမင်းတို့ငါတို့အလုံးမှာတာဝန်နေရှိတယ်ကွာအရှင်မာတကြီးပြီလေကွာတကြီးပြီဟုတ်ပါပြီမင်းတို့ငါတို့တို့ရနိုင်ငံရေးထက်ကိုယ့်အရေးကိုဦးစားပေးကြလို့ငါတို့တို့ကျွန်းသက်ရှိကြရတာလေကွာမာလေမာတမီနဲ့မာဇနီကိုမေးပြီလက်ရှိလက်ရှိမာလေမင်းလိုပဲမိမနဲ့ငါသားနဲ့အေးအေးချမ်းချမ်းနေချင်တာပေါ့ကွာဒါပဲကွာဒါပဲဒါပဲလူလေမင်းကလည်းမင်းအဖဆန္ဒကိုလိုက်ရောလိုက်အောင်လေကျုပ်ဘဲမှမတော်တော့ပါဘူးလို့ဖေကိုခရီးပေးပါဗျာမင်းကလည်းအာကူရတဲ့ဒါဖြစ်မှာပါကွာမင်းအရင်အချင်းနဲ့မင်းလက်ရုပ်ကြီးကိုငါတွေ့ခဲ့ပြီးပြီပဲແລະລົງຫີເລຊິວ່າໄດ້ມີနိုင်ငံຍີ້ໂລກກະລາແກ່ດາເດຕິມະກໍໄດ້ຊິຈົ່ວວ່າແລຈ້ອງມາສາຍັນຕໍ່ລະຍາລົດປາລາຍນີ້ສາຍີ້ໄປດີຍາສາຍີ້ໄປດີພະເດດີກໍຫີຊິງໍງາຊົ່ງດີບໍ່ແມ່ນມາຍິນໍມັນຈິດບໍ່ບູກວ່າໂຕອີ່ຊິນຈອງຕະນິຈາຍິນຖິ່ນບໍ່ປີສິນໍແກ້ກောက်ອົ້ມມາບາງາບິວລະນາຖົ່ງຕາມມາແຫຼະມີດີອີ່ນໍມາອະລຸລຸຍິນນີ້ຊາຍແຍຊາງວີຈີອະກົງຊິນປີມາກວ່າໂອ້ມາຖືກບາຍບໍ່ມາຖືກມົງໄຕຊີລູຍောက်ຫນີເດມາມາແມ່ນຍີ້ເດຈົນຫນືລູຖິ່ນລະປູດາບໍ່ກວ່າမောင်ငဲ့နေလဲပါလာတာကိုမမဟိုကျွန်တော်မျိုးကငဲ့နေကိုမင်းကြီးရဲ့အိမ်တော်မှာစောင့်ဖို့ပြောနေတာပါဗျာဘယ်လိုလဲမောင်ငဲ့နေမင်းမမိဘတွေလည်းမရှိတော့တာပဲမရှိမှလာနေပါလားမောင်ငဲ့နေကမင်းကြီးထင်တယ်လို့အာကူရမယ်မထင်ပါဘူးဖေဟာစွန့်ရင်ထင်မြင့်တဲ့တငယ်တူကျွန်တော်မျိုးကြီးကုန်းဆောင်ရွာမှာတွေ့ထားပါတယ်ဟုတ်ဟုတ်လားမမဟဲ့ဟဲ့ကျွန်တော်လာလေမင်းဘာလို့ဝင်လာလဲဟဲ့ဟဲ့ yes sir မင်းပြောနေတာမကြောက်လားဒါအိမ်တော်ဝင်းကွာအရေးပဲမင်းကအိမ်တော်ဝင်းမင်းနားတယ်ဟမ်ကြည့်ရဲတင်းထွက်သွားတယ်ကွာခဲသားမာရေးပါမင်းနဲ့တွေ့ဘူးဟဲ့ကောင်မင်းကဘာကောင်မလို့မင်းညစ်တွေ့ကြတယ်ဟဲ့ကြောက်လားခဲသားမာဘိတ်ဟဲ့ဘိတ်ဟဲ့ဘိတ်ဟဲ့ဘိတ်哎呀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 哎သမီးအားလုံးမြင်နေတယ်။မမားပါဘူး။သူဘလို့လဲ။ဟုတ်မင်းကြီးအခေါ်တော်ရှိတယ်ကျွန်တော်မျိုးရွာကဒီပပါဗျာ။ဘာ?ဒီပ။မင်းနာမည်ဒီပနဲ့လား။အေး။ဘာပြောတယ်?မင်းရိုင်းလိုက်လား။ဟုတ်ဘွန်ဒီပ။သူကတကယ်မှလေးလီမှန်လားပါဘုရားလို့ပြောရတယ်။ဟုတ်ဟုတ်သူကကြီးရိုးသားမလို့လေနားမလဲတော့ခွလွတ်တော်မူပါဗျာ။ပြောပါစီ။သူပြောတတ်တယ်လို့ပြောတာပဲရေးပါမရှိလားကျုပ်သူနဲ့တွေ့ချင်တယ်မရှိဘူးဆိုလဲကျုပ်ပြန်မယ်ပြန်တော့မြန်မြန်ပြန်ကိုဘက်မှာသူ့ကိုအမြန်ဆုံးမောင်းထုတ်လိုက်စမ်းကွာကျုပ်ကိုဘယ်သူမှမောင်းထုတ်လို့မရဘူး
ကျွတ်ကျုတ်သွားချင်းသွားမယ်နေချင်းနေမယ်အေးမောင်းထုတ်လို့ထွက်သွားလို့တော့ဘတော်မှမထင်နဲ့အောင်မလေးလေဒင်းကမြငါ့ကိုခံပြောရဲတယ်ဟင်မင်းကလည်းစကားပြောတာစင်ကျင်မှပေါ့ဒီအရာအေးပိုင်မင်းရဲ့အိမ်မင်းထောင်ထဲရောက်သွားနိုင်တယ်ဆိုတာသိရလားသိတယ်ဒါပေမဲ့ကျုတ်မမှောင်းကျုတ်ကိုအလုတ်ခန့်မယ်ဆိုလို့ဒီကိုလာခမရတဲ့ဘေးကျုပ်အရင်စထိုးပါမောင်ဒီပါဘိုက်တောင်းပါမလေးမပြောပါနဲ့တော့ကွယ်တကယ်မလေးတောင်းပါပါလေဟိုမင်းကြီးအခေါ်တော်လို့လို့ तू လာတယ်ဆိုတော့အမှတ်ပါပဲဗျာဒေဝီသိပါတယ်မင်းအလုတ်လုတ်ချင်တယ်ဆိုရင်မင်းအလုတ်လုတ်မဲ့ပါဝင်ကျင်ကိုအရင်လေ့လာခဲ့တယ်ကာလဒေတာပယောဂါဆိုတာတွေမင်းအရင်ကမတက်ခဲ့မတင်ခဲ့ဘူးဆိုရင်တော့အရေးပိုင်မင်းအိမ်မှာအလုတ်လုတ်မဲ့မင်းတင်ဖို့တက်ဖို့တော့လိုတယ်ဒီဟာအရေးပိုင်မင်း IC ရဲ့ဥတည်မောင်ကြီးရဲ့အိမ်ဆိုတာမင်းစိတ်ထဲမင်းအသည့်ထဲမှာအမြဲတရအောင်အရင်လုတ်လိုက်အောင်ဟုတ်ပြီလားဥပမာသူ့ကိုပြန်လွှတ်လိုက်ပါဒီကိစ္စကိုဖေဖေပြန်လာမှဆုံးဖြတ်လိုက်မယ်ဖေဖေဆုံးဖြတ်ချက်ကိုပြန်သူ့ကိုအကြောင်းကြားပေးလိုက်ပေါ့ဟုတ်ပြီလားလာမယ်အိမ်ထဲကိုဒီမှာကျုပ်အလုံးမလုပ်ချင်တော့ရဲပိုင်မျိုးပြောလိုက်ဒီပအလုံးမတူအမလေးလေးလေးဒင်းကဒင်းကဟွန်းသမီးကိုဖေဖေမေးမယ်သမီးတဘောကဘယ်လိုရှိလဲသမီးအမြင်ကိုပြောရရင်တော့ तू ကတတိကောင်းတယ်ဖေဖေအဲ့ဒီတတိကိုမှန်မှန်ကန်ကန်အသုံးချတတ်မယ်ဆိုရင်တော့အကျိုးရှိမှာပါဒီပကမလုပ်တော့ဘူးတဲ့တိကမာလေးကိုပြောသွားတယ်လေအဲ့လိုပြောသွားလို့လဲတန်အောင်ခိုင်းကြည့်ချင်တာပြောလိုက်ပါဥပမာလစာငွေ30ပေးမယ်အလုပ်လုပ်နိုင်မလားလို့အဲ့ဒီ30နဲ့မှမကျေနပ်သေးဘူးဆိုရင်လေထပ်ပြီးတိုးပေးလိုက်ပါဖေဖေ။သမီးတို့အတွက်မပြောပါတော့ပါဘူး။သမီး?မြမကြီး။သမီးဆုံးမြတ်ချက်ကိုမကန့်ကွက်နဲ့။သူပညာတတ်ပဲ။သူ့သူဆုံးမြတ်ပါစေ။ကိုဘမောင်ဖေ။ကြားတယ်နော်။သမီးဆုံးမြတ်တဲ့တိုင်ဖြစ်အောင်ဆောင်ရွက်ပါ။မဖြစ်ဘူးမရဘူးဆိုတာကြုံမကြခြင်း။မိန့်တော်မြတ်အတိုင်းပါဗျာ။包得起，包得起，啊，包得起，我得起，我得起，会会会会，会，好。包得起，包得起。ဘယ်သူလဲ။အကျုပ်ဒီပါပါ။ဟိုအဘအုပ်သက်ရှင်ရှိလား။ကိုသက်ရှင်ဆေးစရာစီကိုမွေသွားပို့တယ်။ဟိုအပေါ်တက်ခိုင်အောင်လေ။မင်းကဘယ်ရွာရတော့။မတက်တော့ပါဦးတော့လေ။ဟောလာပါပြီတော့။တော်ဒီကရောက်နေတာလို့ကွာတွေ့ချင်းနေတာ ਨੇ အတော်ပဲကွာဟိုကတွေ့ချင်းနေတာကွာအဘလာတာအဖေပြောပါလေနင်လက်ခံနေမို့လားဟမ်ကဲကွာရောက်တော့အိမ်ကိုတက်ပါအောင်ကွာသမီးဒီပလေသိတာပဲပြီးလို့ရမှာကျုပ်ကိုအသေးတတ်ဖို့ကြံခဲ့တာအဘရောက်လာလို့ခင်ဗျာကံကောင်းရမှာရလေကျုပ်ကတပွဲလောက်ဆွဲချင်နေတာဟာရလာလေးစိတ်လိုက်လေအိုးသမီးဘုံအဲ့ဒီဘွယ်ပုံပုံမင်းနာမည်ပုံပုံဟုတ်လားခင်ဗျမခေါ်ပါနဲ့မကြိုက်ဘူးအမေလည်းအဲ့လိုမခေါ်ပါနဲ့ဆို
ဥသမီးကယောက်ျားစိတ်ကထားပါတော့လေဟိုမင်းအခြေအနေကအဖေသဘောရတော့ကျုပ်အလုပ်ဆင်းပါမယ်ဒါမဲ့အဲ့ဒီမှာကြုံချမ်းမရှိဘူးညဘက်အဖေတော်တဲ့အိမ်မှာမထားခဲ့ကြဘူးဒါလည်းဟုတ်တော့ဟုတ်တာပဲကွအေးလေငါမင်းကြီးကိုပြောလိုက်ပါအောင်မကွာသူတို့ကအာနာပိုင်နေကွအရှင်မွေးရင်နေချင်းကြီးဆိုတဲ့ရှေးဆိုလိုစကားမကြဘူးသားပဲဦးကမင်းအတွက်တိုးတက်မှုရှိမယ်ထင်လို့တိုက်တွန်းတာပါဒါနောက်ဆရာမို့မနောက်လေကြောက်ခမားကိုချင်းမေးပြီးပြောနေတဲ့စကားတွေအပြင်းပြေဘူးအလောက်ပြအလောက်ကြက်ကျုပ်ဘာလို့ကကျုပ်ခိုင်းတာဘာလို့ကျုပ်ပြောတာဘာနားခံကလာကစားလုပ်လို့ရှိရင်တေးတယ်ကျုပ်ကအင်္ဂလိပ်အစိုးရလို့ကြိုးလည်းမပေးဘူးအစာလည်းဘဝမကျေးဘူးကြီးစံတော့ကျေးကြက်ကျုပ်ဘာလို့ကမဆူရပြုတ်ပြောမယ်ပြောမယ်ကဲတော့ပြောလို့တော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 ့ပြန်ကြလာမှမြင်ကြည့်လို့ဟဲ့ဒီထဲအင်းကြားမှာချင်ငါကွယ်ခက်ခေါ်တယ်ခေါ်ရမလားမမမမခေါ်ရဲဟဲ့ဒီလာဟဲ့ဘယ်လိုမြင်ကြည့်လို့ခေါ်နေဟယ်လိုဟာခေါ်နေပါလေပူမပူခါးကြတာလာရောဟမ်မောဖျာအလုတ်ချင်းကိုလေးလေးစားစားလုပ်ဖို့သတိပေးရတာမမမင်းပြန်လာစောလုံးနေလို့မင်းကြီးကတော့သတိပေးနေကျုပ်အဖေအတွက်အเจ้าမပြနဲ့လေတာဝန်ညီမပြီးဆုံးခင်မှာဘာအเจ้าပြလို့မှပြန်လို့မရဘူးကျုပ်ဦးလေးဥပမောင်ပြောဆမ်းမောင်ကမင်းအလုတ်ချင်းမဟုတ်ဘူးကွမမမမကိုယ်တိုင်ဟင်းမွေးပြင်မယ်လို့တော့တောင်းပြောထားတယ်ဆိုအဲ့ဒါစနစ်ဖြစ်နေပြီတဲ့အေးအေးအေးဆမ်းမောင်ရာအလုတ်စည်းကမ်းကိုတင်းတင်းကြပ်ကြပ်ဒါဒီပေးထားစပြောထားစကြားလားလာရှင်လေးရတယ်ကွာသူတောင်မျိုးတွေစိတ်ကုန်ကကျုပ်ဘာပြောမှသွားတာကတရားစောပြန်မှသာကျိုးပြောပြီးသားဘာကြောင့်ပြန်လဲဆိုတာအဖသိတတ်တတ်ရွှေရွှေကျုပ်မကြိုက်ဘူးဗျာမင်းဘာတို့ပြောနေကျွန်တော်မျိုးကိုပြောတာပါကျွန်တော်မျိုးကိုပြောတာပါဘာပြောတာမဟုတ်ပါဘူးမဟုတ်မှန်းလည်းသိပါတယ်သိလို့လည်းတမင်မေးနေတာဘာလို့ပြောတာလဲစားရဲမင်းတို့သတိပေးထားပါလေမင်းအလုတ်လုတ်နေတဲ့အိမ်ဟာအရေးပိုင်မင်းရဲ့အိမ်တော်ဆိုတာမင်းအတိမင်းစိတ်ထဲမှာအမြဲသတိရအောင်မှတ်ထားပါဒီပါရဒီမမပါကျုပ်ပြင်းရပါကိုမြတ်ဟင်ဘာပြောဆရာရှိလို့ဟာလာဟာကိုငှက်နေလေနေရင်းကအဘာတက်ရှင်နဲ့မင်းကြီးရောက်သွားတယ်တဲ့တော့ဟင်အဲ့တော့ဘာပြက်ကိုဒီဘောက်တွေ့ခဲ့တယ်တဲ့သူကပုံညောင်းမိတယ်တဲ့တော့ဟင်မင်းလားဗောအဲ့ဘာဖြစ်လို့လဲဟာသူကအရေးပိုင်မင်းကြီးအိမ်မှာအလုပ်လုပ်နေပြီဆိုတော့အရာရှိဖြစ်သွားပြီဗောနော်ဟာတတော်ဝမှာအဲ့ရေးပိုင်မင်းအိမ်မှာပလေးဖွဲ့မရောက်သေးလို့ဆိုတာသူ့ကိုခဏဆောင်ခိုင်းတာအဲ့။ तू ကအရင်နဲ့ကုန်းဆောင်မှနေရတာ။ကုန်းဆောင်ကသူ့အဖေစားတီးလို့ပြောတာပဲ။ तू ကရင်းကတာစီမှနေရတဲ့။ तू ကဗလဲအဲ့ခတဲရှိမှသွားအော်လို့ဖမ်းခံရပြီးထောင်ကျသွားတာတဲ့။အဲ့ तू ထောင်ထဲရောက်နေတော့မှသူ့အမေကဆုံးသွားရဲ့။အဲ့ဒီအချိန်မှာပဲသူ့အဖေကလည်းကုန်းဆောင်ကိုပြောင်းပြီးတော့ရွာစွန်လေးမှာတဲထိုးပြီးတော့နေရတယ်။နောက်စစ်ဖြစ်တော့သူထောင်ဝလွတ်ပြီးတော့ခြေဥတရာလျှောက်သွားတယ်။နောက်တော့မှသူ့ဖေစီပြန်လာတာ။ဟာ။ဒီစမ်းမ။ရှေ့မှာခေစားအဲ့ဒါဆက်စုနေတာ။ဟာ။သိကျင်လို့ပေါ့။နောက်ကြအမျိုးတော်ရင်တော်ရမှာ။ဟင်။ဟာ။ဟုတ်တယ်။အဘသက်ရှီကပြောတယ်။ကုတီဘောက်တိတ်တော်တဲ့လူငယ်လေးတဲ့။ပုံပုံနဲ့ပေးစားကျင်နေလားမသိလား။
မင်းဝင်နော်ဟုတ်ပါလျှောက်ဟုတ်တယ်ဟိုပုံပုံနဲ့ဒီပါလေတိတ်လိုက်တာရှည်သွားနောက်လိုက်လဲညီရယ်တတိကောင်းတာချင်းလဲတူရယ်စိတ်သဘောထားချင်းလဲတူမှာပဲခင်ဝင်နော်ငါစိတ်ဆိုးလာပြီနော်နေကြိုက်ကြိုက်တယ်ဗျဟာမဲဒီပုတ်ကွာခင်ဝင်ကိုမကြိုက်ပါပုံပုံမပုံပုံမတဲ့ခင်ပုံညကိုမောင်ဒီပါကြည့်ရဲ့အကြည့်ရယ်ခင်ဝေတို့ကမြေယုံနဲ့တိပိသာအေးပြောနေပြရဟုတ်လားလာမဲ့လေလာမဲ့နော်ဆက်လာပြီးတော့နော်လာပြီးတော့လာပြီးတော့အာခက်တော့ဘယ်သူလဲပုံညပါဩဦးသက်ရှင်တို့ရွာပဲလားဟုတ်ပါတယ်ကျဦးသက်ရှင်ရဲ့သမီးပါဩဩမင်းကမင်းကလေးလားဩတို့ကမောင်ပုံညလို့ထင်နေတာယောက်ျားလေးဖြစ်ပြီးဘာဖြစ်လို့ဒီလောက်တောင်နှွေးနေရတာလဲဆိုပြီးတော့ဘောကနေကြည့်နေတာလေလက်ဆက်တော့မင်းကမင်းကလေးဖြစ်နေတာဟုတ်ယောက်ျားလေးဆိုတာနှွေးနှောင်းနေကြည့်မကောင်းဘူးလေသိတယ်မလားတကယ်မလေးတကယ်မလေးစားကြတဲ့ဆက်သားကြောင့်ရပြီဖေ။ဦးသက်ရှင်ပို့ခိုင်းလိုက်တာ။အာဒါဦးသက်ရှင်ရဲ့တမီးလေးဖေ။အခုပဲသိပြီ။ဒေဝီကသူ့ကိုမင်းမရှာလဲလို့ထင်နေတာ။အဲ့ဒါကြောင့်ငါညှို့ပြောတာပေါ့။ညှို့တဲ့ရင်မိမလို့ဝတ်ပါလို့။ဟာကျုပ်ဒီလိုပဲဝတ်တတ်တယ်။မိမလို့ဝတ်မှာမြို့တတ်မှာဆိုတော့ကျုပ်ရွာမှာပဲနေတော့။အေးလေ तू ဝတ်တတ်တယ်လို့ဝတ်ပါစေ။မဖြစ်လေ။ဘောင်းမီလေးဝတ်ထားတော့ပို့ပေါ်ပါလှုပ်လှရှာလွှဲတာပေါ့။အမလာနော်ဟဲ့ဘာအမလေးအခေါ်တကယ်မလေးလို့ခေါ်လေအကေမလို့ခေါ်ရတယ်ခေါ်ပါစေရှင်ကို့အမရွယ်မှုလို့အမခေါ်တာဘာဖြစ်လဲကြိုက်တယ်လို့ခေါ်ဟုတ်ပြီလားမောင်ပုံညကတော့ပုံညကတော့ဒေဝီမြင်မြင်ချင်းပဲခင်သွားပြီမင်းကလေးဆိုပေမဲ့ယောက်ျားလေးတယောက်လိုပဲကြာကြာရရတွတ်တွတ်လဲ့လဲ့နဲ့ကောင်းကလေးကရတဲ့စားလေးဗျဟုတ်လားမင်းရောက်ရှာမဟုတ်ပါဘူးကျုပ်မိမပါဟုတ်မိမပါဗျငါသမီးကတော့အဲ့လိုပဲဟေးနှဲ့မနေဘူးကွာနှုတ်မနေဘူးခတ်ချမ်းရမယ်ငါကလည်းအဲ့ဒါမျိုးကိုအားပေးတယ်ငါလည်းမင်းတို့ရွာဘက်ကိုတားပြီးလဲကျင်တာပေါ့ကွာငါချက်တော့တည်းသိမကောင်းသေးဘူးကွာဒါကြောင့်အမှန်တမ်းကိုမန်လျှော့တာဟာငါလဲစီစဉ်ပေးမှာပေါ့မင်းတို့တည်းဒီကုန်းဆောင်မှာနေရတာအဆင်မပြေရင်တို့ရောက်ပြောင်းရပါလားဟင်ကျုပ်လည်းအဖေကိုဒီမှာတော်လဲထားခဲ့တာစိတ်မချဘူးလားအဖေနေတတ်နေပါပြီသားရဲ့ဟုတ်တယ်မဟုတ်သေးဘူးရေရှည်ကိုစဉ်းစားရမှာပေါ့ဟိုမှာဆိုရင်ကွာတို့တွေတိုင်နိုင်မင်းမနေလို့ရတယ်ဟိုလဲကြုံနေရလဲရှိနေတော့မောင်တီပါအလုပ်ဆင်းရတာအဆင်ပြေတာပေါ့ကွာဟုတ်တယ်မို့လားသားပြန်ပန်တကားတော့ပြုတ်နေပြီသားတဘောပဲသားစစ်စားဟောဒီဖေးရတော့လေငါသားငါမျက်စိအောက်ခံနေတဘွားမှမကွာဆန်ပေပါပဲနေရနေချင်းတဲ့သားချင်းတဲ့ဒီဘာထောင်ထွက်ဆိုဟာသူထောင်ကြတယ်ဆိုတာကအာနာပိုင်းနေချင်းမှာတော့အော်လို့ထောင်ကြဒါเออตุ๊กโกจินเตียเป็ดโถงจ่าดาหมอบท่าบาลิดีเกษาละมิ้นน้องเราน้ําไม่เลยไหนมาบุอืมดีป่ะอานาชินเนี่ยธนาชินเนี่ยตื่นมองน่ะถ้าอย่างเนี่ยมิ้นนี่ตะมี้ตูมองน่ะนี่มาโหอ่ะตูทินตะหลอกแหละไม่หมอกมาบ่าวตูนอกดอกแล้วไอ้อะไรตีลามาบาลิตูอี้ใบมิ้นอ่ะเองขอท้าตองตูอ่ะไม่หนีรู้สู้เก้อุบะหมองเปล่าป่ะดิตูรู้ตาป่ะดีวามาหนีบ่งาขอท้าดินี่นี่นานๆส่องช่อลุย่าระบ่กว่าดีป้าอลุตวายเองแหละนอกซะไม่ตีนห่ารอบ่ตออ่ะตูรู้เอ็งขอท้ามั้ยตะมี้เดียวนี่เนี่ยไม่ตีนหรอบ่าวตอโอ๋กว่างาก็ตูรู้อดีมาขอท้าบ่เปล่าดาบ่หุบบ่าว
di ba khau tha de tit de ya ain de saung saung ma ka bu le nga ro wai bi ku nyi lai lo shi ye a shi be tong kong ma ain de long kong ngong nyi ya de kwa me ma pu ba ne kwa ล้วนเนี่ยล่ะครับล่ะล้วนมาไม่ชวนเลยถ้าเป็นเพียงนี่จริงๆเนี่ยเชิญพี่ขอลงไปหน่อยดินี่ตะนี่ไม่ชวนมีเนี่ยจริงๆดีวินเนี่ยไม่ชวนมีดิเนี่ยน่ะดิที่เป็นนี่ได้เนี่ยเนี่ยเราเลยนี้วินตะโลโลก็ใช่ค่ะเจ้ามาเลยอ่ะใช่ป่ะพี่เลยครับบ่ว่าพยาเนี่ยไม่เสียเลยคือตลอดไปเลยทุกยงลงไกษานี่เนี่ย นาฬิกาผมชื่อบ่ไม่เมียแหละดีละกะบวยละตุ๊กปิสีเนี่ยอาคันเนี่ยมาชุบๆกูขัดน่ะมีเมียพยาบ่เปียวเลยโหรงอ่ะสมเนี่ยนานล้วนๆมาแล้วกูอ่านน่ะกูมีจ้าล่ะไอ้ไม่ช่วยมีเด้ทีนี้อ่ะนานล้วนมาบ่ถูกตาช่วยนั้นหน่อยอย่างบ้องน่ะติ่งเนี่ยเลยกูถ้าซะรู้สิเห็นนี่ตะเกียงมาเลยยานี่ชุบๆกูแล้วเข้าเลยมาจะขาดนี้ เปลี่ยนเลยบาลีถั่วเลยลงอย่างเนาะโตจากันมาสิเนาะฮะเปล่ามาเปล่ามาอย่างโหเปล่ามาเฮ้ชื่อนี้เลยค่ะเนาะคือเนี่ยลบออกมาไม่ติดอยู่ไม่ชวนเนี่ยอืมทําไมแม่เลยติดอยู่นั่นน่ะพ่อก็สมมุติโหกูเอาไว้หมดเลยอพ่อก็ตาบ่กูอ่ะเลยตะเกียงมาเลยสิดูเลยไล่บ่ว่าปยาโหอ่ะเลยกูเอาไว้ป่าลงสิคิดคันคุณพี่มา ยังยืนมาเยดกุนสิเดไต่ละบาเวตะเคมาเลยเนี่ยงงๆว่าอยากปูเลยเคพี่โตกองอุละชวยไล่ปูตรงอ่ะนี่อะกูตั้วหายก้าวมาเวจ้าตองไอ้ดิเวผมไม่อยากปูเลยเสียเยดกุนไม่ตั้วเลยอย่างเนี่ยยืนวนตั้วเสร็จดิรอเล่มองเลยอยากบาเลยไอ้ดิชิอะตะก็ตลอดมัดตาตะโลไม่อยากซิ้นช่องมาอยากมาเนี่ยแลช่องสุแลช่องจ๋าป้อทําไมกันนี่เสียเสียกูเค้าเนี่ยเล่โหดีมาทาแกพี่โหจุ๊ดโหเยดกุนไล่ปูไปเนาะ ยิ่งยาวไม่เท่าไหร่เลยเหรอไม่ได้ทำงานเท่าไหร่จ้ะฮะไม่เอาไม่เอาไม่เอาดีเลยดีดีเลยไปจ้ะฮะ
ပြောလို့ဘာတဘောကြောင့်လားဆရာအဖေကိုကြုတ်ခွဲထားခြင်းမပြင်ဗျာအဲ့မင်းကြီးကိုသွားမလို့တော့တဘောလို့ပြောတာကအဖေကိုပြစ်ပြီးသွားဖို့ပြောတာမဟုတ်ပါဘူးသားရဲ့မင်းကြီးအိမ်မှာနေရဲဆိုတော့ဘေးစိတ်အေးရတယ်စိတ်ချတတ်တာဟုတ်ပါတယ်မောင်ဒီပါရဲ့
ရာဇဝတ်တံတင်းမဲ့ကိစ္စတွေမလုပ်ပါနဲ့တော့ဟိုဒီလိုလုပ်ပါလားဥစ္စာလင်းမှာဒီပနဲ့လိုက်ပြီးမင်းကြီးမှနေရင်ဘောဗျအဖေမျက်နှာငယ်မှာဗောအဖရဲ့ဒီဘာမှတင်းနေနေနေရပြီမဲ့ကိုရင်ကိုရမို့ကိုပဲအရှင်သခင်အဲ့ဒီအိမ်တော်ရောက်သွားရင်ကိုကကြီးညွန်ဖြစ်သွားရောမဖြစ်နိုင်ပါဘူးဗျာဒီကိစ္စကျုပ်ကိုတောင်းပေးလိုက်တာပါလို့လေကျုပ်ကလည်းမင်းကြီးရဲ့အမေဆိုတော့ဘယ်ညင်းဝင်ပါ့မလဲအဲ့တော့ကျုပ်ကငဲ့ညာတဲ့နေနဲ့စဉ်းစားပြပါမပြီးတော့မောင်ဒီဖအတွက်ကလည်းအကျိုးမရုပ်စေရပါဘူးဟိုမင်းကြီးကမောင်ကြီးကိုစောင့်ရှောက်မှာပါမဖြစ်နိုင်ပါဘူး။ရွာမအဖေတယောက်နဲ့နေနေရတာ။အဖေကတတ်ကြီးတော့ကျမ်းမာလာတယ်မဟုတ်ဘူး။မိမိရှိတုန်းကလည်းသူတယောက်ထဲနေခဲ့တာပဲမောင်ရဲ့။အခုကျုပ်ရှိနေပြီ။နေ့တော်ကြတာဝန်မဲခဲ့တဲ့ကျုပ်။ဒီအချိန်မှာအဖေဘုံမှာတာဝန်ချေသင့်ပြီ။မှန်ပါတယ်။မောင်ဒီပပြောတာဦးလက်ခံပါပဲ။ဦးကလည်းမောင်ဒီပအတွက်တခုခုများလုပ်ပေးနိုင်မလားလို့စဉ်းစားနေတာပါငါကပို့ပေးလိုက်ဖို့ဖပေးရေအိုဘာတိုင်ချင်းညှိပေးလိုက်ရင်ရှင်ပြေသွားမှာပါမဖြစ်နိုင်ပါဘူးကျုပ်ကိုဘယ်တော့ပဲပြေးပြေးညမအိမ်နိုင်ဘိဘိပြေးတွေ့ကျုပ်ဖေကအိုဘာတိုင်ချင်းရမယ်ငွေထက်ကျုပ်သူ့နားမှာရှိနေတော့ပို့လို့လာပါမင်းတော့ခေါင်းမာတာပဲဟုတ်တယ်ကျုပ်ကိုဒီလိုပဲသတ်မှတ်ကြတာကတ်တဲရှိသွားပြီးတပိတ်မောက်ကြွေးကြော်ရဲတဲ့မောင်မင်းတို့စိတ်ဓာတ်ကိုတော့ဦးအတိမပြပါလေဒါပေမဲ့မယူရဲလုတ်တက်တဲ့ညင်ကိုတော့ဦးတတ်တိကောင်းတယ်လို့မချီးကျူးကာလန္ဒီတန်ဆိုတာလည်းရှိသေးတယ်ကျုပ်ကအမှန်တရားကိုညှက်နိုးတယ်တမူထားတာကာလတီတာဘလူပဲပြောင်းပြောင်းအမှန်ဆိုတာဘယ်တော့မှမပြောင်းပါဘူးတရားမျှတခြင်းဆိုတာလေတသမတ်တည်းရှိနေပါတယ်ကျုံငွေရလို့အဖေကိုတယောက်တည်းပြစ်ထားမယ်ဆိုရင်မှန်ပါမလားအဖေဘက်ကကြည့်ရောတရားပါမလားသွေးမတော်တာမဆက်တစေမိသားစုရဲ့လုံခြုံမှုတွေကိုယ့်ရဲ့ကျေးဇူးရှင်ဖခင်အရင်ကိုမောင်နဲ့မင်းပဲဒက်လုံးနဲ့မှတယောက်တည်းထားခဲ့မယ်ဆိုရင်ကျုပ်လောက်မတရားတဲ့သာကဘာမှရှိမှာမဟုတ်ပါဘူးမင်းကြီးလိုအာဏာပိုင်လူကြီးတူအနေနဲ့ဒါကိုကောင်းကောင်းနားလည်လက်ခံမှာပါရှင့်စကားကိုကျမလက်ခံပါတယ်ဖြစ်ပြရလဲလက်ခံပါပါအဲ့တော့ရှင်းစန္ဒအတိုင်းပါအစဉ်ပြေမှနေကျမတို့အတင်းချက်ရှင်းအောင်အမိတ်မပေးပါဘူးဖြစ်ပြညာရင်ညတာအတွက်ဖြစ်ပြစိတ်မချဘူးဆိုရင်လဲအလုသမားတယောက်ထပ်ရှာလိုက်ပါဖြစ်ရဲ့ဒီပလိုလူမျိုးကတယောက်တည်းရှိတာဖြစ်ပြရဲ့သမီးတို့အိမ်အတွက်ညဆောင်ပေးဖို့လူတွေအများကြီးရှိမှာပါဖြစ်ရဲ့ပေါ်ပါတယ်တော်တော်ရရေပါတာပဲလို့ချင်းရှင်ဘူးတော့တဲ့ကြောင့်သာမပြောနဲ့အိမ်တော့အဝင်အတွက်အခြေအနေအလုပ်ကိုကျွန်တော်ဆရာကိုအမြဲတည်းသတိပို့ပါအင်းတို့လုံးကြုံရင်ဆိုဒီပလိတ်ဒီအထက်မှာရှိတယ်ဒီပလိတ်ဒီဆိုတာကလေကျုပ်ရဲ့ခင်မောင်ရှိတယ်ဆရာငွေပေးတယ်နော်ဆရာလုပ်ကိုညာညာလုပ်ပေးညာလုပ်ပေးတယ်ဘောပဲကကလာပေးတယ်နော်ကလာကောင်းတယ်တယုတ်ပြေတော့တယုတ်ကောင်းတယ်လောဘပြေတော့လောဘကောင်းတယ်
ပါစေပြီးတော့များစစ်ကြီးဖြစ်တယ်ကမတွေ့လေရတာအခုမှပဲတွေ့ရတော့တယ်နော်ကျွန်တော်မျိုးယူရရောက်နေလို့ပါတခဲမကြီးရဲ့ဒါပေါ့ကွယ်စစ်တန်ကလွတ်ရပြေးကြရတာကိုဦးစိန်ကြီးရောက်နေတာကြားပါပြီဖေဖေရုံထိုင်တော့မှအင်ကိုရောက်လာတာများတခဲမကြီးစိန်ကြီးတယ်ရောက်တာတင်းနေတယ်ရွှေမိပြောတာပါဂျပန်ရာရှိတွေနဲ့မြို့လေရာအရက်ဆိုင်မှာညာတိုင်းတင်တာစားကြတယ်ဆို ဝါလူဟာစီးပွားရေးတမန်လေဂျပန်ကိုလည်းပေါင်းရမယ်တူခိတူခါမှာသူကတကိုးရှိတယ်လေဒါပေမဲ့ဂျပန်လေးကမကောင်းဘူးအာကြီးဒုက္ခပေးတယ်စိန်ကြီးလေဂျပန်စက်ကူတွေကြောင့်အများကြီးရှုံးသွားတယ်အခုဂျပန်ပြေးတော့အင်္ဂလိပ်မင်းကကောင်းသွားပြန်ပြီပေါ့ဒီလိုလားဟုတ်တယ်အင်္ဂလိပ်နော်သိကောင်းတယ်အင်္ဂလိပ်ပတ်စံနော်အာကြီးတန်ဖိုးရှိတယ် แกว่ามองเซ็งดีเอมองเซ็งดีปို့ท้าได้ปို့ได้ทุกข์นี้ตุ้ยเด้ถ้าบิ่แม้ตะมี้อ่ะไม่รู้จริงปูเด้เปลี่ยนตัวบ่เนาะชุมิเอจ้ะโหซาจิค้าเนี่ยล่ะปို့ได้ทุกข์นี้ตั้วอยู่ซะเนเนๆๆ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 ๆ
ခဲ့မယ်။ဟောတန်တဲ့မင်းကြီးစီးဖို့ကောင်ရှိသေးလား။ကျုပ်ကဂျပန်နေဖြတ်သွားလို့သုံးမရတာကြပြီ။ជីကာစီပြန်ဝင်မလားလို့စဉ်းစားနေတာ။ဟော။တစ်ကကောင်းတယ်ကောင်းတယ်။2000လောက်တော့ပေးရမယ်။အဲ့တော့ဝယ်ပေးမယ်လေ။နေပါစေ။ကျုပ်ရန်ကုန်မှာပြီးပြီ။မကြခင်ရောက်လာတော့မှာ။မင်းကြီးတမီတခင်မလေးကအရန်ကိုလှလာတယ်နော်။ကြက်ကားစီပူလှမှာဦးစိန်ပြီးကဒီစကားတွေကိုအလွတ်ကျက်ထားတာဖြစ်ဖြစ်ရေနောက်တက်လာမဲ့အေးပိုင်မင်းသမီးကိုလည်းသူဒီလိုမျိုးပဲပြောအောင်မှာပဲဒီလိုမဟုတ်ဘူးတခင်မလေးရဲ့တခင်မလေးကအလှလေတကယ်ကျက်တယ်ရှိတယ်အလှတန်ဖိုးရှိတယ်အလှကဘာကျော်မင်းသမီးနဲ့ရှင်လိုက်ရင်တောင်တခင်မလေးရဲ့အလှပူပါတယ်တော့ကြာစောလေးရတော့မှမင်းကြီးကမောင်ရုံနေနေပြီအော်ဟုတ်ဟုတ်တယ်ပါရဟိုရွှေမင်းကဈေးထဲခဏဝင်ထိုင်လို့ကျွန်တော်သွားနေတာဟုတ်နေမှာသွားတော့အလုတ်မအစ်စ်ပါကွယ်ဟိုတတိစင်လေးလာပို့သွားတာဟုတ်တယ်မသိဘူးကွယ်အဘတို့လည်းမမေးရဲပါဘူးကွယ်
Ai lah mula. Hmm, sama. Tangsi juga ya, nelayan juga dia, sama pak. Oh, juga dah lah buat dia. Mana apa tahu itu tu? Ada ni, tahu apa dah lah pak. Ha, itu kau mahu. Hmm, nak apa? Ai tahu apa ni? Cang pia yang ada itu senang yang ni tahu apa? Nak apa salur kau mahu? Ah, kau mahu, ah kau mahu. Eh, ni ni jual yang jamu minjek lah. ว่าตาสูรัวฮะอ่ะตะเคียนมาดิคงจะยอมกันจ้ะอ่ะคงจะมาแล้วอ่ะตะเคียนมานี่บ่ได้นำมาชื่อดิอ๋อเอ้โดละบ่ให้ด้วยนี่มีลําติวคงจะไม่ด้วยไล่มีอ๋อเฮ้บ่าลงเลยอ่ะเลยกูลงกูตั้วลงดิบ่ลงอย่างสิเฮ้ช่างว่าบ่าส่องบ่อําเลเฮ้ช่างว่ามาโหมา เมียไม่เอาเปลือยดิชื่อไม่มีหรอกเอ๊ะอ๋อไอ้เปลือยเนี่ยมันชื่อไม่มีหรอกไม่มีชื่อติดๆดิกะละผู่မျိုးเนี่ยเนี่ยง่องนายแยกเลยดาชื่อไม่รู้ญูโจเนี่ยนายแยกเด้อโอ้ดิบ้านเนี่ยปုံยะตลอดเย็นนี่จ้ะเนาะเอ๊ะยันเย็นนี่ล่ะทีมมาดิอะคือสรุปเลยไอ้น้องนี่นี่เลยเสียดายเนาะอืมดูว่ายอมเลยจิ๋ยอมบ่คลีมาเหยยอดอ่ะจ้าต้ออ่ะจ้าแท้จ๊อกบ่ก๊องเนี่ยเต้ยเย็นๆนี่เนี่ยติล่ะ โอ้บุญญาอยู่มาจ้าไม่ชื่อมาชื่อมีเอ๊ะยันตายอ่ะอืมตะเคียนมาดิอยู่เอาตะคาลงไล่เลยบาลายโหดิอ๋อชวยมิပြောเลยจ้าอะลิโหต้อเลยอ่ะกลิ่นสันจ้าก็ပြောတာหมดปุญญาเลยหลูยောက်จ้าจ้าก็ပြောတာบุญญาเม้งคลีเลยนุ่งๆเงยๆชั่วๆลั่นๆเลยชูอ่ะเลยยูสรอกอ๋อดิบ่าก็ပြောล่ะล่ะอ่ะตัวจ๊อกเสียมาก้าวมาอูยังเข็มบ่ก้าวมาเลย เอ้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 อะไรกูไปเบี้ยวเนี่ยดาอะไรกูไปเบี้ยวเนี่ยดาไม่ใช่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 ไม่ใ
ไม่เอ๋แบบนี้แล้วก็อ่อนเนี่ยเลยเมเมจ้าไอ้สุขันที่เนี่ยอ๋อลูกบ้าบ่จริงเลยตะเคมาเลยอ่ะตะเคมาเลยโอ้จ๊ะไม่ยอมไม่ตื่นเลยเปล่าว่าสิตู้ใจไหนตู้เว้ยอ๋อมันนี่อูเมียเลยกันเนาะหึดีลูกตะอยู่บ้าว่ะตะเคมันและตะเคมันไม่ติตู้โกตู่จ่มมาแล้วดิดีวิญญาณน่ะตะโบจ๊ะ เช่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 ดีป้าเนี่ยปงยาเอาเจอแล้ววะตรุเนี่ยเอาเจอแล้วตรุเย็นนี่เนี่ยปงมั้ยเนาะยောက်แต่ชามาอูหึนี่ไทวุ่นตับไม่มาผิดไปแล้วบ่าวุ่นอยู่เสียละแกตึกขะเหมียเอาลุกๆอ่ะบ้ามีวุ่ยอ่ะล่ะบ่แม่ชวยมีเนี่ยลั่นน่ะมาเลยดีลุเว้ยแม่งคลีดิเอาลุกลายบ้ามีวุ่ยอ่ะล่ะเว้ยนี่หึไม่มาดิเอาลุกซั้นเนี่ยบ้าลุกเลย แล้วก็เอาเมียวๆพอมาช่วยมีอ่ะบาไม่พี่ๆป่าดีวีก็ขึ้นปุ๊งหญ้าขึ้นนะแล้วตะคาตูเนี่ยชัวร์เลยไล่ตัวเองก็ไม่ติดฮ่าไอ้ห่าก็เลยไอ้ห่าก็เลยไอ้หนูมาเปียนน่ะพี่โตเร็วกว่าไปแล้วดาไปนะไปเลยไอ้หนูมาเปียนกันมาดีบาดิชินีๆเลยเลยเนี่ยสิตัวไล่ไอ้ ไม่รู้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 
Wen ini ni papa ni, si tu cai terlalu jual bah. Hu Liu Liu tu, dia yang macam apa papa ni, sih tahu macam ni. Ada yang lain belum? Siapa yang lain belum? Kali, baca orang ni. ဒီမှာဖျားရေတန်ကြီးတွေလို့လုပ်ခဲ့တာပေါ့လူပလိတ်တက်ကတော့ဒီရေကိုဖြည့်ရှင်းမပေးဘူးလားအင်စပက်တာကလည်းမကိုယ်တိုင်မဲမောင်မောင်နဲ့တိုင်မင်းပြီးတော့ဆွေးနွေးနေကြတာပဲဘာဖြစ်လာအောင်လဲဆိုတာတော့မသိပါဘူးခွေ
จุกกะดีตะเร็งก็ออกจ้าซะยิมาไอ้สิ่งของเราก็ตู้ตมะอะยังบ่รู้เปลี่ยนไปจ้องอยู่เพิ่นบ่ต้องมาพ่นเลยเฮ็ดด้วยจ่องเนี่ยแหละมิ้นจี้อาจารย์ชื่อมาบ่แม่นแหอ้ายเหรอก็โควิดติดอ่ะอี้ไปนี่ก็ท้าจ้ะยันติอยู่ในกิจสารพ่อเด้ในกิจสารมาหมดล่ะถ้าจ้ะเดวีทะคินมาเลยก็จ่มมาบ่แหบ่มาแหบ่ทับมาตริปีดาตุบ่ารออ้ากูอ่ะมาจ่ะเนี่ยเว้ย โอ้ตะคาตอชอกคันเนี่ยอ้าวงั้นตะติโอดีวีติไปดาบ่าฮะดีป่ะเหรอเลยฉะตะละมาเมเนี่ยเดี๋ยวนี้จ้อก่อไปเตียเอาฉะตะนะเทยะตีตานเรามาตุ๊ลောက်เนี่ยมาไม่ทีนชวยมิอ่ะดีโลอึ้งจี้อ่ะบ่ชวยมิเปล่าดาพ่อมามามาล่ะโหตะคาเฟเฟตุ๊โออิงลงจุงเยตาวนไปผู้ต้องสู่ตรงอ่ะดีวีดีลောက်ตะบ้อบ่ปอกแค่อะคูโกด้วยนักคาจုံมาเว้ตุ๊เยอะเยชิงโหติแม่ปิวอ่ะ แกโดเรลูตัตติยาละช้ามาช้าเว้ยพี่ๆแลนักผู้ใหญ่ทุกอีจี้ปีมาซ้อมแยกแกล่ะเว้ยตะมี้เฮ้พี่ตุยมามาว่ะอะคูรอตัตติยะไสลงอยู่ไอ้ฉะทาดิดูลาไม่อู้มาเลยเมเมเปลิกเดียวเดี๋ยวเราไปอากูอ่ะบ่มามีเลยตะมี้เนี่ยเนาะญาอุไบเนี่ยมุ้งนี่จ้ะตะโลเว้ย เสียเปลี่ยนไปสู้ซ้อมแล้วดูติดเดียวพี่แล้วใส่ใต้นี่ไม่จ๋าหรอกดีเคสก็เปลี่ยนมินี่เนี่ยตุ้ยไปใต้แม่อุ้มมาเว้ยโตเลยโตเลยโรบะก็อย่างกูอาคัวล่ะอู้จุ๊บโจเจ้เนี่ยปุ๊ดเลยกวัดติเว้ย อาเจ้าอ้าวลงใจมึงมาลงปูปูไปลงใจปัสสาวะลูตันอาร์เมเจ้กันดิปะเดลลูกันดิปัสสาวะใจกันบ่ตอเลยตอเลยตอเลยเมเนงะตายแม่เอริงูเอริลอดดิ ยิ่งใส่เสียบลัวอู้กว่าอู้เต็มบ่ยิ่งอ่ะมวยเว้ยสิอาหารสิรบ่อู้กว่าตัวอายไปมั้ยเลยอาหารสิรบ่รอบก่อนเนาะอลุบลุบก่อนมั้ยท้องแน่ยกก่อนมั้ยมันลึกป่ะเนี่ยกะล่ะตาจ่อเลยตีตาเว้ยอ้าวอืมมองไม่เห็นหรอกเนี่ยตลอดกูตองป้อย่อเลยกู ตาวันจิงมาแล้วมูยิตอกซาลุกจะเลยสุเว้ยจนเราไม่ติดบาเลยยี้ไปมั้ยเจ๊ๆมามาซ้อมบ่บ่แม่นำลุกอย่างแล้วไปๆบ่จุกก็มองไม่อัธยาชิๆตะเด็นบ่ปุ๊ปุ๊รู้สิยังมองไม่หลุดิอะเนี่ยน่ะตอนเลยดาวมันรู้จุกก็เลยไม่ต้ายจิมาอูคุณลุกดอกมูดูติติกาตะปัดสีกันย่อนแน่จั่นน่ะกูเลยจนเราไม่ติดบาเลยปุ๊แล้วยี้บ่ทาบาเลย တိုင်းပြည်ရဲ့လည်းနေလာညလာဆိုလို့ဒီလိုပဲဖြစ်တတ်ပါလေကျုပ်ကမောင်ရင်မင်းနဲ့နာစခြင်းလို့အခုလို့ပြောပြောတာဘာကြီးနဲ့ပါလေမှန်ပါမင်းတို့လည်းပို့ပြီးဝရိယဆိုင်ကြတော့ဒီပကိုမင်းတို့အကူရအောင်မင်းတို့နဲ့တွဲပေးတာအစင်မပြေတာရှိရင်လည်းပြေအောင်ကိုယ်တိုင်ပဲလုပ်ရပါမယ်လေအရေးပိုင်တလေးအတွက် ที่ป้าชิมาขึ้นมั้ยสรายอ่ะตะမျိုးนี้มาขึ้นนี่ตะบ้าจุกกูตุยเอากันเดียวเนี่ยเยิบันเนี่ยมันไม่ขึ้นหรอกโอ้ยดูป้าเจนน่ะนี่โหเลยจุกกายหลูอตันวันเนี่ยอู้เว้ยนี่จริงๆอสาเนี่ยยินสั่นเลยรู้แล้วบ้าตัดเสียตัดตรงนั้นไม่ซึ้งซ่าจ้ะซึ้งซ่าจ้ะหมดป่าวตั้วจ้ะรอมาป่ะเอ๊ะเลย ยีบ่แม่นกูรันยาไผ่ขอราซื่อแล้วกูอยู่เสียบ่อู้ญาบ่ได้ไม่จีบ่นะเพิ่นไม่จีบ่นะเพิ่นตาหมอบ่าววันตาไปหาบ่เจ้าซึ้งซ้าเนี่ยอะยีบ่แม่นมีตาซื่อเยอันเนยซื่อราวบ่าตรุบ่มาละแน่ไก่ปะเล็ดแต่จีตะแต่ลงสิเนี่ยราวมา ที่ป้ามาที่ป้าผิดเนี่ยล่ะสุลุ
Tahu tak dia bi cini buat mian mudir lepo ni. Aku cie ya, lelai itu ada muda lom tak boleh guni je. Biar saya soya, guni je western charge gula. Bukan sahaja England pejari, ni mah bi lelai itu, suami bu season ni je. Kalau ni nature ni, je ni show pejari ni lebih jauh lagi cini bu. Alah ne, di baru dah pahu, je memang kalau ni pasal lu. Saya nak bawa punya. Di cima koloni anak bay, ye bay melu luri dua, tuh anak jawa jini. Tergelar lana sura, tuh melu jumbo bini mo. Makanya tadi nanti saat dia, lomjo musi siapa. Turu kagoh ni lepuri daga, pirisha soya anak sondo cima. Tanah yang turu bay piang lelai ni sura. Iba mingkong di ni lupa. Tak jauh makannya tadi nanti sahaja dua. Cukup dulu lular aku. Di bawah, iba mimi dah zudua. Tadi si me, tadi si me bono. Cukup makannya tadi ni, tadi dia masih yang jualan iba. Tadi iba mimi dah zudua tadi rumah bawa. Cukup bawa wajan dua.明天就把看见了。看见什么希望？现在自家表现了，对面在得先来个。自家表现。就我自家表现没搞嘛。搞嘛吧，现在自家有对外面表达表面，现在自家连哪场都搞嘛。反正也就七九了。七九点七九点了，七九二了先。 就个旮旯里头表个，属于比较顶着的。先打牌嘞，没得钱上嘞，再路来先提一两两要不？干么事没有呢？你那打牌挂在那门里啊，先提价了。一般没有，老马当然了。老太太那比走吧，他们就没表呀，小孩乱。小马乱是家里的事了，你们不？我没那么有的，把你们都要了。 就讲里面没搞好搞了，搞嘛嘞？起码看你妈为啥叛逆了哇？这边伢嘞都弄的都年少年老少，为啥杀进来会没打出来送你走嘛？没有没有。你路来不跑步，可是把我明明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 明
မနစ်တက်ဘူး
လူလူချင်းအနိုင်ကျင့်တာအကျင့်နာတရားကင်းမဲ့တာကျမလည်းမကြိုက်ဘူးတကယ်တော့လူတန်ဖိုးဆိုတာဘယ်သူကပောက်ခွားတယ်ဆိုတာထက်ဘယ်လိုတွေးပြီးဘာတွေကြင့်ကြံနေတယ်လဲဆိုတဲ့ပုံမှာပဲမူတည်ရမှာမင်းဧကရေဖြစ်မဲ့လူဟာဘရင်တွေးပါဘူးထက်ဒုစရိုက်နဲ့သူ့စရိုက်ကိုခွဲခြားသိမြင်တတ်ဖို့ကပိုပြီးအရေးမပါဘူးကျမပြောတာမှားသွားတယ်မှန်ပါတယ်ဗျာဘုညာထင်းနေခွဲနေပြန်ပြီကွာဟေးကိုငါနေရောဘာနဲ့တော့ရဆင်းသွားလဲကျုပ်ကိုဆောင်းတာမဟုတ်ဘူးကွာဟာအမေကခိုင်းတာ ਓ ဟာတော်လေးရတယ်ကွာပြန်စစ်နားတော့နားပါဘူးဒါလေးများရိုးနေပြီအရေးပိုင်မင်းရဲ့သမီးမှမဟုတ်တာလာရမီအဲ့မိမအကြောင်းမပိုင်မပြီးဘူးလားဟမ်ပြီးဘူးလေတိတ်ကြားခြင်းနေတလားလို့ထင်းမခွဲရမှန်းတော့လူခွဲရမှထင်တယ်အောင်မလာလေစမ်းကြည့်လားလေဟမ်လာချောင်းမလားဟမ်ဟမ်လာလာဟမ်ဟမ်ဟမ်လာလာလေဒီလိုဘာလို့ကြလဲအဲ့ဒါမလုပ်နဲ့လေမင်းတရားလေမင်းနေအောင်လာလို့ဟမ်အဒီပါအဒီပါအဒီရှိကျော်ဟာကျစ်တယ်ဟမ်မဟုတ်ကြည့်ဟမ်ကွာတမီးရေထင်းမရသေးဘူးလားအမေခေါ်နေပြီပြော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 စားပြောဟမ်မဟုတ်ပြောပါဟာပြောပြောပြောပါဆိုဘူးပါဟာတမီးဘာလုပ်နေတာလဲလာပြီမေလာပြီဟာမမသမီးပန်းခူးထွက်ချင်လို့ဖေဖေ။အိုးမဟုတ်တာ။တပတ်ခါလာပြည့်နေ့လေးမမေရဲ့။သမီးဖျားပန်းလဲချင်လို့ပါ။မပန်းကိုဇင်းလို့ပြီးဝဲခိုင်းလဲရတဲ့ဥစ္စာ။သမီးစကားဆုံးအောင်ပြောပါစေခင်မကြီးရဲ့။ဈေးမှာဝဲတဲ့ပန်းနဲ့ကိုယ်တိုင်ခူးပြီးကတ်တာကုသိုလ်ချင်းဘယ်တူမှမလဲမမေရဲ့။သမီးကပန်းကင်းနေတဲ့ကိုကိုယ်တိုင်ဆင်းပြီးခူးချင်တာ။ဥပမောင်လို့ရွာပဲမှာလေ။ပန်းကင်းနေအရန်ပေါ်တယ်တဲ့။အဲ့တမီးကိုတော့ဝင်ပြပါနော်မတော်ရပါဘူးအန်ရဲကများများနဲ့ဖော်ရီခေါ်တော့မှာပေါ့မေတော်ပါစီခင်မကြီးရဲ့တမီးလည်းအိမ်ထဲမှာကြည့်နေနေရတယ်ပြင်းရှာမှာဘောအတမီးအခုမတော်ရနဲ့နော်တမီးသွားမယ်ဆိုရင်အဲ့ဒီလမ်းကြောင်းကိုကဲနဲ့ဝင်နဲ့ရေတပ်ဖို့ကြိုးပြီးရှင်းခိုင်းတာမယ်နော်ပလေးအဖွဲဆင်းပြီးရှင်းထားတယ်ဆိုရင်ဘယ်တမီးမှမကရဲဘူးစိတ်ကြရတယ်ကျေးဇူးရဲ့ဖေThank you.
တမီးမလေးဘာဖြစ်လို့လဲဗျာဘာဖြစ်လို့လဲခေါင်းဖြစ်ပေါ့ခေါင်းမွေးလာလို့ဟာခေါင်းမွေးလာလို့အိမ်ဝဲပြန်တော့မယ်ရှေ့ဦးစက်မတော်တော့ဘူးလားဗျာတော်တော့မတော်တော့အိမ်ဝဲပြန်မယ်ရှုံးကြီးရဲ့အိမ်ဝဲပြန်မယ်ပေါ့အိမ်ဝဲပြန်မယ်လေဟေးအိမ်ပက်လက်အိမ်ပက်လက်ကဲလက်ဆိုင်မောင်မောင်ပြန်လှည့်တယ်ပြန်လှည့်တယ်ပြန်လှည့်ပြန်လှည့်ပြန်လှည့်မလေးကဖေးမတော့ချင်မအောင်မွှေမိရဲ့ဘသူကဖြိုခိုင်းလို့လဲမမေဘုရားပို့ခိုင်းလိုက်တာပါသခင်မလေးနေမကောင်းလားစိတ်မကောင်းဖြစ်နေလားဟောင်းသခင်မလေးတခုခုဖြစ်နေရတော့သိကြတယ်ရွှေမိကိုစိတ်မဆိုးဆိုရင်ရွှေမိပြောပြမယ်ကဲပြောပြောဘာတခုခုလဲဟိုလေဟိုဟိုလူလေဒီပသူ့ကြောင့်လားလို့ဟွန်းမွှေမီးကသူ့ကိုဘယ်လိုမြင်လို့လဲသူ့ကိုသူကကြကြရရရှိတယ်တတ္တိရှိတယ်ဗလာတောင်းနေအေးရုပ်ရည်ရလည်းမစိုးသူကဆင်းရဲနေလို့ချမ်းသာတယ်အတိုင်းဝိုင်းလာဆိုလို့ရှိရင်လေကိုကဝင်းတက်တောင်းခံရသေးတယ်ဒေဝီမေးတာအဲ့ဒါမဟုတ်ပါဘူးဒီလူကိုကြည့်ရတာပညာမဲ့တွေကတော့ဟုတ်ဟန်မတူဘူးဟိုတနေ့ကခြံထဲမှာသူထိုင်ပြီးဖတ်နေတဲ့စာအုပ်တအုပ်ကိုဒေဝီသတိထားမိတယ်ဘာစာအုပ်လဲမဟာတမဂန်ကြီးရေးထားတဲ့စာအုပ်သူ့ကိုကြည့်ရတာတခုခုကိုလျှို့ဝှက်ကြံစည်နေတယ်လို့ပဲဒါမှမဟုတ်သူ့မှာရည်ရွယ်ချက်တစ်ခုတော့ရှိနေပုံရတယ်တခင်မလေးကအဲ့ဒီအကြောင်းလေးကိုတွေးနေရလားရှင်မီးကမသိပါဘူးတခင်မလေးကလည်းသူ့ကိုချစ်နေတဲ့အကြောင်းလေးတွေးနေတလားဘလို့ဟမ်ဘာရှင်မီးဘလို့ပြောလိုက်တာလဲဟမ်တော့ခါပါပဲဘာလို့လာပြောနေရလဲမသိဘူးတော်ကွက်ကိုလှုပ်ရှားရှိရသွားလှုပ်ချေတော့မမမောင်ဒီပါတို့အိမ်ကဘယ်နားမှာလို့ဗျာဒီပဟုတ်ကဲ့အော်ဟောတာဒီပရဲ့အဖေပဲဗျာအချုပ်ကဒီပပြောတာဟိုကိစ္စဟိုထိုင်မအောင်ဗျာထိုင်မအောင်ကျောင်းနာမည်သိမ်းမောင်ပါအော်ဟုတ်ကဲ့ဒီပရဲ့မိတ်ဆွေပါသူနဲ့တွေ့ရင်လည်းရန်ကုန်လာတာပါဟုတ်ခင်ဗျာသူမလေးပါပြီပါအမေကလေးဒီပပဲမလဲဟိုကိုမြောင်နဲ့ရွာထဲဆင်းသွားတယ်ပါရဲ့အဲ့ဒါဆိုကအဖေကိုသွားခေါ်ပေးစမ်းရန်ကုန်ဧည့်သည်လာတယ်နော်သူအော်ဟုတ်ကဲ့ပါအေးချမ်းပါတယ်နော်။ကျုပ်တို့ကဒီရွာဇာတိဆိုတော့ပြဿနာမရှိပါဘူး။ရဝေးရလာတာဆိုတော့ခကြီးလက်မကသိမကောင်းဘူးနော်။တော်ကြောင်တွေကလည်းတောင်းချမ်းလူကြရရကြတတ်ကြနဲ့။ဟာခကြီးကမကောင်းပါဘူးဗျာ။ဟုတ်ပါဗျာဟုတ်ပါ။နေရင်းတွင်းချင်းနေဝင်ချင်းဆိုတော့ဒီလိုပါပဲ။ဗျာ။မျက်နှာချူအစိုးရနေဝင်တော့မယ်လေဗျာ။ပြီးတော့ပြားမယ်အင်္ဂလိပ်တက်တယ်ပြလဲကျုပ်တို့ပြည်သူတို့မျက်နှာလွှဲကျင်နေပြီဗျာအုတ်ချုပ်မှုရော်ရဲတော့ခိုးသားတည်းများထကြွတာပေါ့ဗျာအင်းဒါလည်းဟုတ်တာပါပဲ
ဒီပါ ဟာပါ မောင်ကြီးသခင်ကိုအစ်နဲ့ဆုံသားပြီးတော့တွေ့အောင်လာခဲ့တာ မောင်ကြီးကမိမလို့ရတယ်ဟာမောင်ကြီးကျုံနှမပါဗျာခရော့ခရော့ဗျာဘယ်လိုတောင်းမှန်းတော့မသိဘူးဟာပါဒါကျုပ်ပဲဥစားလဲအော်ဖေးဟုတ်ပါဘူးဟုတ်ကဲ့ဒါကျုပ်တို့ဒို့မှာအစည်းအုံးကစီယုံမူကြီးအော်ဟုတ်ကဲ့ဟုတ်ကဲ့မဟုတ်ဒီပါကျုပ်ချိန်သိမရဘူးဗျာဟောဒီကတူတော်မောင်အဖော်လုပ်ပြီးတော့ရေးပေါ်ထွက်လာခဲ့ရတာအော်ကျုပ်တို့အစည်းစကားပြောနေတယ် มองเห็นสิ่งที่ไม่เนียบ่ตรงนี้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 ตรงน
ကျုပ်မဆွဆွဲသေးပြီလေဦးဇံကြီးအကယ်၍ဆွဆွဲเสียပေါ်ပေါက်ခဲ့လို့ပလိတ်အဖွဲကမေးမြန်းလာခဲ့ရင်မကောင်းဘူးလေဒါကြောင့်ကြိုတင်တိထားအောင်လို့ကျုပ်ကမေးနေတာပါဒီတော့မောင်ဒီပကလည်းကျုပ်အိမ်မှာအလုပ်လုပ်နေတယ်ဆိုတော့ကျုပ်မှတာဝန်ရှိတယ်လေမောင်ဒီပကเอซีซีนี่นี่ดาวะเมนจีขะมยารอดอามาคันตีดอนายไงตะมาตะคินเนเนซัดตะลุเนขะมยาบลุดาวินมาออนเวจุ้มเมนนี่เดลิตรุอะตรุผีบาตะบลุฮีอะตาลีเลนอกดาดาวะมิตะคินเนตะคินจิโรเอซัวเปโอเลกะตะกะซามลุเยโรวะตะคิน ถ้าบ่รอดเลยขมยาပြောတယ်လို့ပဲကြုံရှုံလိုက်ပါမယ်ဒါပေမဲ့ခမยาတို့ကလည်းဝိုင်းပြီးထိညာပေါ့အခုအချိန်ဟာပြိရှအစိုးရအာနာတီစေအချင်းဆိုတာကိုတော့မမေ့ရနိုင်ဘူးချေစုကြည့်လာပါလေတကယ်ချေတကယ်ဒီပေးစကားကိုကျွန်တော်ပြောလို့နာကမမဲ့တကယ်နာကမမဲ့ဘာယော ဒီပစီလာတာများမဖြစ်နိုင်ပါဘူးဗျလူလေးတွေလာတာကြုတ်ကိုကိုညိုးသက်သက်ပါလူလေးရှော့မတွက်နဲ့သာသူတို့ကတိုးတယ်လှင်လို့လဲလို့ဒုအုတ်ချုပ်နေတာဘောလူလေးကကြုတ်သိပါတယ်ဖေဘာလို့မှလည်းရှော့မတွက်ပါဒီကိစ္စကကြုတ်တယ် ปกกุยยันยุพุ่มตะตะบาตากะที่เกษรได้หลุดออกมาล่ะตาถอดให้เราอารมณ์อ่ะเพลุเพลุรอก็ขับไปเนี่ยไม่ไปแกตายไม่อู้พาวหลุดจ้วยเจ็บพาแล้วสุดแล้วตาดูดิ ထောက်ထဲမှာပဲလို့အချိန်ကုန်ခဲ့တဲ့စကားသာပြပါစေခေါင်းပြပါ
ကျော်ဘာမလို့ပါဘူးဖေ။ဖေတို့ဦးလေးသိအောင်ဒီမလို့စီချင်။ तू อ่ะတကယ်မျိုးချစ်ပုဂ္ဂိုလ်တူပါ။ကျုပ်ကတော့သခင်သိမ်းမောင်လာတဲ့ကိစ္စကြောင့်ဒီဘာတစ်ခုခုဖြစ်တယ်ဆိုရင်ကျုပ်ဘာမနေဘူး။ခုံယူနေမှာပါ။ဟဲ့သမီးဘာတွေပြောနေတာလဲ။ကျုပ်ပြောတာဒီပါသိပါတယ်အဲ့လိုမဟုတ်ပဲဒီပါပြောသလိုပုပ်ကိုရေတက်တက်ဆိုရင်လာမဖြေသားကိုခံစားရမှာမိသားတစုအတွက်မတန်ဘူးလေကျုပ်အဲ့လိုဘယ်တော့မှအဖြစ်မခံနိုင်ဘူးကြာကျုပ်ကိုယုံမှာကျုပ်တို့နဲ့ဘာမှမဖြစ်တော့ကျုပ်တောင်းထမ်းဆောင်နေတာမင်းတို့ဘာတွေပြောနေကြတာအရေးပိုင်မင်းကဥဆန်လင်းကိုခေါ်စစ်တဲ့ကိစ္စပြောနေကြတာမဟုတ်ဘူးလားဟေးငှက်နီမင်းနားမလဲအေးစစ်စစ်နေစမ်းပါတို့ကဒီပါပြောမဲ့စကားကိုကြားကျင်နေကြတာကွာကျုပ်နိုင်ငံရေးလုံးပါဘောဘာလို့စိုးရိမ်နေကြတာမလားစိတ်ချကျုပ်ထောင်ဝါထွက်လာပြီတည်းဆုံးဖြတ်ပြီတာကျေးဇူးရှင်အဖေအတွက်ကျုပ်ရဲ့တန်မှုရှိတဲ့စိတ်ဓာတ်တွေဖြည့်ဆည်းပလိုက်ပြီကျုပ်လူညံ့တယောက်ဖြစ်တော့ပါပြီကျုပ်ကတော့ဒီပောက်မညံ့စေချင်လူညံ့နေတော်ပါစေလို့ဆုတောင်းနေတဲ့ကျုပ်တို့အတွက်လူတယောက်ကိုညံ့မသွားစေချင်လူညံ့နေများလို့ကျုပ်တို့ကျုံဘဝကိုရောက်နေရတာလေကျုံညံ့နေပါလေမစိတ်မဆင်းရဲစေရပါဘူးဘသူမှကျုပ်ကြောင့်စိတ်မဆင်းရဲစေရပါဘူးအာကြီးခင်ဗျားကြည့်တော့မဟုတ်ကျုပ်သခင်မလေးကိုကြည့်သခင်မလေးရဲ့ခြံထဲပန်းလေးကိုထူးဆန်းလို့ကြည့်ထူးဆန်းတယ်လေတော့မဟုတ်ပါဘူးလေတွေ့နေမြင်နေကြဆိုပေမဲ့မယိုးနိုင်တဲ့အရာတွေလောကကြီးမှာအများကြီးပါသခင်မလေးစကားထူးဆန်းပါကျုပ်စိတ်ပါတခင်မလေးတခင်မလေးဆိုရဝါတော့ဒီပခွန်နေရတာကြိုက်ပုံမပေါ်ဘူးဟုတ်တယ်ကျို့လို့မကြိုက်ဘူးခေါ်ခန်းလို့တော့ခေါ်တယ်ထို့မှနာမည်ရှိတာပဲဒေဝီလို့ပဲခေါ်ပေါ့ဟုတ်ကဲ့ဒေဝီကမှန်ကြိုက်တယ်နော်မိန်းကလေးပဲပန်းနေကိုမြင်မြန်လို့ပန်းစင်တဲ့မိန်းကလေးရစီထားနူးညံ့နေတယ်ဟုတ်ပါလာကြလေပိတ်လာပို့ကပါအေးအေးနောက်ပိတ်သားပို့လိုက်နော်ဟေးဒါပဲလေဒီပါစီမတော်နဲ့သခင်မလေးစီမတော်နဲ့သခင်မလေးတို့တီးတို့စကားဆိုနေကြတယ်ကိုလိုကိုလိုပြီးပြန်ကြရေးဘာလဲဘာဖြစ်ဖြစ်ပြန်မမင်းနဲ့လေကိုလိုကိုလိုပြီးပြန်လို့ပြောနေတယ်သခင်မလေးကညီးတငယ်ချင်းမှမဟုတ်တာThank you.
ဟုတ်ကြခွဲပြောင်းနေရမှလားဟုတ်ကြဘာဖြစ်နေရလဲဘာဖြစ်ဖြစ်ခင်ဗျားလည်းမဆိုင်ဘူးဟာဆိုင်တာပေါ့ကွာနေရာကျုပ်ချစ်ပြီးကျုပ်ရီးစားတော့ခင်ဗျားမရောက်တော့ပြောပါလားပြောပြောလို့တမျိုးနဲ့ဟုတ်ကြအဖာပြောနေတယ်ကွာမင်းအတလူကြီးပါလားခင်ဗျားခုမှနှုံချင်းအောင်စောင့်နေပါနဲ့ခင်ဗျားဘယ်လောက်လဲလို့ဆိုတော့ကျုပ်သိပါတယ်အေးလေအရေးပိုင်းမင်းရဲ့တမီးရောတော့မှကြောက်အောင်ကြံ့နိုင်သေးရပဲခင်ဗျားစွမ်းပါတယ်ဒါမဲ့ကျုပ်ကမောင်းထုတ်တာကျုပ်လုံးဝမကျင်နဲ့ဘူးကျုပ်တရားစားမဟုတ်ဘူးမင်းဘယ်လိုမောင်းထုတ်တာလဲခင်ဗျားခင်ဗျားသွားမေးပါလားဟာမင်းတော်ကတော့မေးကလေးပဲကွာနော်ကိုယ့်အကူဆွဲချက်တွေကိုယ့်အကူစီရင်ချက်တွေချတယ်တဖက်သားအလုံးနဲ့တိတ်ဟုတ်တယ်မင်းပြောတာကျုပ်ဘာမှနားမလည်ဘူးလူလိမ်ဟုတ်တယ်ကွာလိမ်နေကွာလိမ်နေကွာမင်းမလုပ်ချင်လဲဟမ်ဘာမှမလုပ်ချင်မအောင်ခင်ဗျားတို့ရှင်နိုင်တဲ့တက်တိလည်းကြုံမှာမရှိပါဘူးရှင်လည်းမရှင်ရဲပါဘူးဒါမဲ့ခင်ဗျားသိထားမှာခင်ဗျားကိုကျုပ်ရိုးသားတဲ့သူတယောက်ပြည့်တိမပြည့်ဆက်ဆံခဲ့အကျုပ်နောင်နာရတယ်ဒါပဲနေရောပုံရမင်းကိုကျုပ်မဖြေရှင်းခြင်းဖြေရှင်းစရာမလိုအောင်လဲကျုပ်ဘက်ကအားလို့ရှိနေတာမင်းဆုတ်ဆွဲသလိုကျုပ်မရိုးသားဘူးဆိုကျုပ်ဒီရွာကိုပြန်လာတဲ့အကြောင်းလုံးဝမရှိဘူးလာ။ဒီကလိန်တက်နေပြီရော။လိန်နာကိုအရင်ကနေသိမ့်မုန်းတာလေ။ဟုတ်တယ်။ငါမင်းရကြနေရပါ။ဒါပေမဲ့ငိုရမဟုတ်ဘူး။ထားပါတော့။နေရစကားတက်တော့ငါမငင်းတော့ပါဘူး။ဒါပေမဲ့နေရင်လည်းမှနာနေဒီပါကြောင့်ဟုတ်တယ်မလားဒီပါကြောင့်ဟုတ်ဘူးလေးမြန်ပြီးဘာမလဲပါဟာလာဘာလဲပြောတာပါဒီပါကငါရုံတယ်ဒီလိုနှစ်ယောက်ကလေးလိုက်လဲလိုက်တယ်မင်းတို့ညစကားပြောရင်ဘာတွေပြောမှငါတို့နားမလည်ဘူးမင်းတို့ခဏခဏပြောနေတယ်တွန်ဘွားဆိုတော့ငါသိမ့်မသိဘူးဒါမဲ့ငါသိရမင်းတို့ညောက်ချစ်နေကြတယ်ညားသွားရင်သိကောင်းမယ်အဲ့ဒါပဲဩဟုတ်ငါ့ကိုစိတ်ဆူးနေနော်မင်းတို့ကအမှန်တိုင်းပြောရင်ကြိုက်တယ်ဆိုတခါတလေဘာမှမသိရအပြစ်ကင်းပါလေတော့ကမရှိဘူးပေါ့အဖေရလည်းငါ့ကိုဘာလို့သိအောင်သင်ပေးခဲ့ရလဲမသိဘူးဟာအဘသက်ရှိကနင်တို့ကြောင့်တော့မခုပဲတော့ရဲဝင်ပြီးမဆိုးလုံညာပြောတာလားအဖေရနေချက်ပလိတ်တွေအမှတ်နေဝင်နေကြတယ်ကိုတတ်နေရဟာငါဒီအချိန်မှာတတ်ခွင့်ရရင်ဘာကောင်တွေကိုတတ်မယ်လို့နေထင်တယ်မသိဘူးအရှိပိုင်မင်းမိသားစုကို
ปู่ย่าก็มิ้นบอกมาตันฮ้องเซียนยันจี้ดาตูซู้ใหญ่มั้ยဆိုပဲซู้ใหญ่เสียเลยมิ้นจี้เนี่ยตะเมียมิ้นโตตะเยเป้ลงเนี่ยบ่ဟုတ်ပါဘူးဗျာအားကိုရတဲ့လုံသမားတယောက်ပေါ်မှာမာနာကင်းတဲ့လှုပ်ရှင်တယောက်ဆက်ဆံရင်းမျိုးပါမလီမင်းတို့ကစကားတက်တယ်ပုံညာရောပဲငါမင်းတို့နဲ့မငင်းချင်ဘူးငါသိတာကပုံညာစိတ်ဆင်းရဲနေတာပဲမင်းကြီးမိသားစုဒေါသထွက်နေရတယ်တပြစ်ချင်နေတယ်အော်ပုံညာလည်းကွာ ခလေးလေးတယောက်လိုပါခလေးမဟုတ်လို့ရည်သားထားတာဗောကောင်းလေးရဲ့နော်သူကမင်းကိုကြိုက်နေတာသိလားအာခမရလေဗျာတိုးတက်တာပြောတတ်ပါလူတွေကြားကုန်ပဲငါမှန်တာပြောတာမင်းတို့ပဲမှန်တာပြောရင်ကြိုက်တယ်ဆိုခမရလေယာမှန်တရားကိုမြန်နိုးတယ်လို့ပြောပါအကိုရဲ့တရားတာတွေမတရားတာငါမသိဘူးငါသိတာကဒီကောင်းကြောင်ကောင်မလေးစိတ်ဆင်းရဲနေရပြီဟွတိပါသူ့ကိုမချော့ပဲတင်းပြနေရောသူကစိတ်ဆင်းရဲတာဗောဟာ ချောလို့လဲရောင်းမရတာဟာရောင်းချော့ပေါ့ကွာမိမတယောက်ကတော့ရောင်းမချော့ဘဲနဲ့မင်းကသူ့ရဲကောင်းလုပ်ချင်နေသေးတယ်သူ့ရဲကောင်းတွေရဲ့အရေးချင်းမှာမိမချော့နီးပါကိုမိမကိုကြီးသာကိုပဲပါအောင်ကိုကျင်းအောင်ချော့တယ်ချွဲတယ်အထာရတ္တ၁၈ရက်မှာမိမချွဲနီးပညာထိတ်ဆုံးရပါ ဖြစ်နေရတယ်ခဲ့ရုံးတယ်နော်ရုံးချမ်းမ်းလိုက်ပါဘာမှမရှိရနော်ဖဲလို့ပြောတာဟာရှိရှိပေါ့ကွာရှိလို့သိပါနဲ့အဘာနဲ့တိုင်ရင်လာပေးစားစီစဉ်ခန်းလိုက်ဟွဒီလိုပုံစံနဲ့ပုံညာကိုယူဖို့ကြိုးစားရှင့်ယူပဲဟုတ်တယ်ကြုတ်ယူပဲမင်းကိုရှိလို့ယူရတယ်စိတ်ဆိုးပြေပါတော့ပုံညာရယ်နော်ပုံညာကိုလေကြုတ်ချောခြင်းလို့ဒီနေ့အလုပ်မသွားပဲစောင့်နေတာအဘာသက်ရှိရခင်ဝင်နဲ့နှက်နေခေါ
Nara bila punya ye. Aku dah mimi dia orang cuba elok di sini susu dengan dia. Aku dah mimi mau bawa. Ye bai mimi tak mimi. Ha. Eh ye bai mimi tak mimi. Mau suhi udah siap tak mimi. Jadi siapa? Tapi dia kau ni ni. Punya ni dia yang mana ni dia lakukan. Ho deh. Tapi mai juga ni jiwa macam di ni luda dia ni ni. Ni jiwa macam ni. Jiwa mana ni bi? Ni jiwa mana tu? Tapi kalau muka orang ni sudah curu dah muka aku. Lihat ini tu apa? Hah? Nah ni dah dapat lo? Mak, ni tu lah lem. Doli, eh, cuti. No lah, benar lem. Oh, eh kalau leh doli waktu ni, kita tu lah. Ngomong lagi. Haha, ngomong bau cita cita. Aiy, mana mana pada bau, lu kiri bima. Tapi, belum lu bima, aiy mana lu lawan ni hayu. Oh, terlalu yo. Oh, kalau tungsi sudah gua, di jalan mah belum masih lu mian. Aiy tungsi mah kacang ni, pulung apa lu mian? Aiy punya di tiang ni. Dah. Oi, lapi orang. Eh, orang mana? Lulang lulu. Ikut di mana? Di bawah. Di bawah. Mau di bawah aku lu sumpah dah. Mare lu cuka lu wih mana ni lah. Aku lu kalam yuma. Mau di bawah lu lumiwa. Udin mau ni nama si ni deh. Cuma ada rumah yang kena nari di sini dia lirik. Cuma nak lepas. Tapi mana? Tawin cibu. Rumah yang songjong ni nama dia cungdu ni ada dah. Cungdu bu sanam sana. Tapi dia, ada kau buat apa? Pilih hari cungdu tu ya. Rumah yang piat dah, macam piu palau bau. Cuma tawin macam ule dia. Mau yang tahu ini juga ramai aja. Jepang tak kelu,
มีพี่พ่อพี่สวยพี่มิวพี่เนี่ยตั้งพี่เลยตาวันท้าส่งได้หรอพี่โจ้เพื่ออะไรตั้งนานเลยอ่ะพี่รอมองเห็นตั้งวันจงเนี่ยเสร็จสั้นเลยเราจีน่าผมไม่เอาเนาะอ๋อเออจงน้าเลยไปนายงานยังจะมาสู้ละอันนี้กูโจ้ปูทาสุดพี่เนี่ยเราอะไรอยู่ที่เรื่องเจ้าก็เอาไว้อันนี้มาเสร็จตัวพี่แกแล้วมองเห็นเส้นทางพี่ปะตาวันนี้เลยมีอะไรจำได้เลย ลุลายยาบีนอมองเห็นนู่นลุมิวชิลุงเอเรียเองอ่ะแต่ไม่ดูอะไรบ้างหรอกล่ะวะกูรู้ลุลายยาบูเลิกงานลุจามามองเห็นสวยไม่ชอบที่จะมูอะไรเจ้าก็สนนะวะลุลายเดินเปล่าเราจงน่าเลยวะเลยอาตาชิวะจงเปียมาบ่เลยมิจิมิดาสวะเลยเจ้าก็ลุมทว่าใจจริงนะล่ะอาตาชิวะเลยมิจิมาเจ้าก็นิสัยจริงเลย ตู้สาวเจ้าเปียกเลยย้อนไหนแต่ไม่เชื่อสวยออกมาบ่เลยมองยังกูปัจจุบันอะไรมันไม่ได้จริงนะที่รู้ว่าพี่ลาลีเมย์หรือเจ้าโจ้ด้วยดีบ้างตู้จะกลายเป็นสีมาพี่มา พ่อเจ้ามาปุ่นยายพ่อตาเสียสักเอาจุ่มลูกสาวจุ่มตัวไม่เห็นเพลย์บ้าหรืออะไรเลยลูกตาหมูลาบปุ่นยายจุ๊กใส่จุ๊กตะมารีอยู่ยงใส่เจนเลยจุ๊กยงเลยยงเลยไม่เอาชิลเลยชิลเลยแต่แม่ ตอนนี้เราจะมุ่งลงสิ่งที่เราต้องทำมันไปการยังไงฉันจะเป็นมันมาเลยจะไม่เอามันกันได้ใช่ไหมครับครับพี่ยงจีเรศวยตอนนี้ผมจะมาลงเลยพี่เราไม่จีดมีอาผมจะถึงตรงมันไม่ไหนมาตู้เจ้าบอกมาไปลงตัวร้ายเลยสิตู้ตามมาตู้คงตู้จะหนาว ตู้ไม่เอาไปพิวเหี้ยบเอาเจ้าเส้นยังด่าไม่ตีเหยียดที่ไปถ้าจะเจ้าดีสักอะไรพิวในหน้าบ่ปงยาเจ้าบ่มาทายตันเดียร์หรือพิวเหี้ยบดีเกี่ยวกับจีนลุงเส้นนี่มีจีบีอ่ะอาลุงเส้นพี่ตัวบาลเลยไหมไม่เห็นเจ้าดูเจ้าบ่ยี่เรามีหนุ่มปกุยเดียวกันลีน่ะท้าบีอากูนี่หรอ คนอยู่ในสมาเจ้าดูยังน่าเกลียดด้วยถ้าเรียกอาตะคุเวลมาอยู่ไหนแค่ชินีท้าบ่ปงยาจีนัตบาลเลยไหมเจ้ายังจีนี่ไหมเนาะปงยาเจ้ายังเนี่ยลาไม่ไหวบ้างไปรู้ว่ามึงกลัวไหมมีเหตุทุนเล่นในมันลาไม่ไหว ดีป่ะจะมาเอาสกฤติสาวขนาดเราเหงาป่ะล่ะเจ้าอังกฤษภาษาเนี่ยยีท่าเลยวันนี้ฉันกินท่าจะมาดูอะไรลูกไม่เข้าบ่เข้าไปเลยยีตัวนั้นไม่รู้จะมาไม่มีอะไรพูดสกฤติอยู่แล้วจะมาดูอะไรเด้อเดี๋ยวมีสิมาเลยนะจู่
ไม่ล่าช่วยมีเลยไม่เบี้ยวแน่นอนเลยเบี้ยวไม่ใจเนี่ยหมดตะคาแล้วตอนนี้เท่เลยไม่เลวบ่าวก็บ่าวไปยายฉันเอาเบี้ยวมาเตะถ้าก้มบ่าวไปมีดีกี้สาวมาลูกสวยอย่างเบี้ยวเต็มเลยไอ้หนูว่าสวยไอ้เย็บเป็นท่าลูกนี่อะโจ้สามแม่เลยพอดิไม่เอาอย่ามาไม่ไปยายไม่เอาอย่ามาฉันเอาเบี้ยว มาเปลี่ยวหมดแล้ววะเอลี่ตูแลนี่ยาดาโหเจ้าอ่ะดีดาโหแม่มาเลยพะยะตะเข็มมาเลยญูญิเมสกาวช่วยพี่ไม่เปลี่ยวหมดแล้ววะตาหลอมมากินบ่ไปดูต่อดีดาบ่โจ้เทนอเดวีอ่ะเม็ดน่ะตาไปดาพอกองคุยอยู่เทนน่ะเว้ยเข้ามาบ่ตะมี้ก็เลยตู้อ้ากู้ไปดาโหเมญีดีกิษาโหเปิ้ลซ้องเผ็ดมาเลย ด้วยสัตว์เราเลิกกันหมดพี่มาจีเอ๋ตะมี้อ่ะดีก้องกูไม่ญูญิเมสักขันท้าราสู้ยินเนาะพะยะพะยะตะเพิ่นไหนมาอูนอนๆพะยะตะมี้เดี๋ยวว่าเดี๋ยวที่ญาณมันแน่บ่าวพะยะแค่ช่วยมิพะยะตะมี้ดีบ่าวอะปิสู่ราเนี่ยจ้ามิดิมาจ้ามิบ่าวพะยะมะเหลิงแน่เนาะมะเหลิงบ่บ่าวพะยะอืมเดี๋ยวเราเลยใส่ปูนี่บ่าในเข้ามาจีเอ๋ดีกิษาโกก้องเอทาพี่ผีชิ้นไปบ่า Yes, what? Good. I tell you, no one machine. ဒီကိစ္စမယူသားဘူးဆိုတော့တမီးသိတယ်။တမီးဘာကိုမကျေနပ်တာလဲ။ဘယ်တော့ကိုမကျေနပ်တာ။ဟမ်။ပုံမှန်ငါညတတ်ထားတယ်ဆိုရဲကနိုင်ငံရေးလို့လို့မသိငါလို့ဖမ်းလာဖြစ်မှာပေါ့။ဒီကောင်ကငါကိုယ်တည်းကစရှိတယ်တမီးတော်ရဲ့။ပလိတ်ကတော့အเจ้าမဲ့တက်တက်မဖမ်းပါဘူး။အเจ้าမဲ့မဟုတ်မှန်းတော့တမီးလည်းသိပါတယ်မယ်။အเจ้าရှိမှလည်းဖမ်းလို့ရမှာပေါ့။ဒါပေမဲ့အဲ့ဒီအเจ้าကဖားတယ
ဝရမ်းထုတ်ပြီးမှဖမ်းလာဥပဒေနဲ့အညီဖမ်းလာတမိမှန်တာပြောတာပါအခုဒီပါကိုဖမ်းတဲ့ကိစ္စမှာဘာသက်တည်းအထောက်ထားခိုင်းခိုင်းလုံးလုံးမရှိဘဲနဲ့ဖမ်းလိုက်တာဒါမတရားလုပ်တာပဲမမေသူအရင်တော့ကနိုင်ငံရေးလုပ်ခဲ့တယ်ဆိုတာမှန်တယ်အဲ့ဒီတွေ့ထိုက်တဲ့နဲ့အပြစ်တရားကိုလည်းသူကြားခဲ့ပြီအခုသူ့ကိုဖမ်းတဲ့ကိစ္စမှာဖမ်းမယ်လည်းသက်တည်းဖမ်းမယ်လည်းအထောက်ထားဒါတရားရုံးမှာရှင်းတယ်။တမီးနဲ့မဆိုင်ပါဘူး။အရေးပိုင်မင်းရဲ့အိမ်တော်ကဝန်ထမ်းတအုပ်ကိုပလိတ်ကအကြောင်းပြချက်မရှိဘဲဖမ်းတယ်ဆိုတာ။တိတ်ကိုအဓိပ္ပာယ်ရှိပါလိမ့်ပြီ။အဲ့ဒီအဓိပ္ပာယ်ကိုလည်းတမီးရင်ထဲမှာသိတယ်။ဒါကြောင့်ဒီပအတွက်တမီးတို့မှာတာဝန်ကင်းဘူးလို့တမီးခံစားရတယ်ပြီ။ဒီအတွက်တမီးတာဝန်ယူရလိမ့်မယ်။ဒီတမီးကိုမတားပါနဲ့တော့။အင်းနေမိထိုင်ပါတကယ်မလေးအေးစေးစေးပေါ့မထိုင်တော့ပါဘူးရှင်။လာရင်ကိစ္စကတော့အဲ့ဒါပါပဲ။ဒီပနဲ့ပတ်သက်လို့အဆစအရာရာကျွန်မတာဝန်ယူပါတယ်။အာမခံလုပ်ဖို့လိုအပ်တယ်ဆိုရင်လည်းစာရွက်စာတမ်းတွေလုပ်ထားလိုက်ပါ။ကျွန်မလာပြီးလက်မှတ်ထိုးပေးပါလိုပါဘူးခင်ဗျာမလိုပါဘူးရေးပိုင်သမီးကိုတိုင်လာမှတော့အလုံးစင်မေတော်မှာပေါ့ကျွန်တော်တို့ရေးပိုင်ကိုဥပါနဲ့ရှင်အဲ့ဒီအတွက်ဒီကိစ္စနဲ့ပတ်သက်လို့လဲကျွန်မဖေဖေကိုအကျိုးအကြောင်းပြောထားပြီးပါပြီကျွန်မတောင်းဝင်ပါ Yes sir yes sir yes ဥကိုရေးအာဃာတနဲ့ရန်ညှုပ်ဖွဲ့မှုတတ်တတ်ပါဘူးလေတရားတခြားကိစ္စတွေမပါပါဘူးကျုပ်ကလည်းစိတ်ပူနေတာမောင်ရင်ရှိရမယ့်တရင်တွေရသွားပြီလားလို့ကျုပ်တို့တွေအဆက်အသွယ်ရှိတာဘယ်သူမှမသိကြပါဘူး
တည်ရကြောင်းလည်းမရှိဘူးတွေ့ကျုပ်ကအာနာပိုင်ရဲ့အခြေအနေနဲ့တည်င်းကိုဌာနချုပ်ကိုတည်င်းပေးဖို့ရုံတတ်တတ်ပဲတောင်းဝန်ယူထားတာခရိုင်စီယုံရင်းမှုတွေကတော့မောင်ရင်ကိစ္စကိုသူတို့ကလည်းလိုက်မယ်လုပ်နေတာကျုပ်ကတားတာတယ်မောင်ရင်ကိစ္စကိုလိုက်ပေးကမှကျုပ်တို့ချင်းအဆက်အသွယ်ရှိတာကိုမိကိုကျွေးလျှောက်ပေါ်ကုန်မှာဆိုလို့နားနေတယ်မောင်မောင်ရင်ဘယ်လိုလုပ်ပြီးလွတ်လာအရေးပိုင်မင်းရဲ့သမီးကိုယ်တိုင်အာမခံပေးလိုက်လို့ဟေးကျင်တယ်ပါတော့ဗျာဒီမောင်စိန်ကြီးရှင်းလို့ကျင်တာငွေမလားရှင်းလို့ကျင်တဲ့ငွေကိုဖေးပေးလိုက်မယ်ကျွန်မမနှောက်ယှက်ပါနဲ့အာနာရှင်မင်းကြီးရဲ့သမီးရဲ့လို့မပြောရအောင်လေးလည်းပဲမှာတကူအမှန်တော့ကျုပ်ကငွေလိုချင်တာမဟုတ်ဘူးမင်းလေးကိုခေါ်ထားချင်တာကျတာမကိုင်းနဲ့မကျုပ်တဲ့သတိကိုတော့ရှင်းကြည့်ရမှာပေါ့ကွာThank you.
ขึ้นอยู่ไปเลยบ้างเกี่ยมมาตมีเต้าสุดอันนี้แล้วจ้ะตมีนักสงเต้าสุดเราแบบนี้ไหมตมีนักสงเต้าสุดเราแบบนี้ไหมตุรุปยุเกะบุเรจิสุติอาตะคุด้วยตีแม่ปิวจังตมีพิจารณาเลยตมีตมีอยู่ไปคุ้นอยู่เลย มีตัวไหนเจสุดจะมาเลยพี่
ရွာထဲမှနိုင်တာခွန့်လို့နော်အချိန်လည်းမရတော့လို့ဖះလည်းကြောကျင်သေးတာနဲ့လေကျုပ်ကဒေဝီတို့ထွက်သွားကြပြီလို့ထင်နေတာမနော်ဒီချင်းကခီးသွားရမယ့်အချိန်ပဲဖေဖေနဲ့မမဲကိုခဏဆိုပြီးထွက်လာခဲ့တာခဏပဲပေါ့နော်သာဝရအမြင်တည်တဲ့နေမယ်ခဏလေးသာဝရသာဝရအတွက်အဖိုးတံမယ်ခဏလေးဖြစ်နေဖြစ်ပြီးလို့ဆန္ဒရဒီဝီနန္ဒမာပဲနေဖြစ်တော့မယ်ဘာလို့လှုပ်စိတ်ရင်ဟုတ်လေကျေးဇူးဆိုတဲ့စကားကိုဒီဝီပြည်စုံအောင်အတိတ်ပဲမဖွင့်တတ်ခဲ့တာကိုခွင့်လွှတ်ပေးကြပါလို့တခင်မလေးကပုံညာဥပ္ပမှာကျေးဇူးစကားရဲ့အချင်းချင်းဆိုခဲ့ပြီးပြီပဲပြည်စုံပါတယ်တခင်မလေးရဲ့ပုံညာလေးတကယ်လာမင်းလေးလို့ပဲလာမင်းလေးတော့လာပြည့်ညမှာသားတဲ့လာမင်းလေးလို့ပဲလာပြည့်ညမှာသားတဲ့လာမင်းလေးဟာကြည်လင်းတယ်တီးချမ်းတယ်ငယ်ကအဲ့ဒီလိုတည်ရနိုင်ပါစေလို့ဒေဝီဆုတောင်းပေးခဲ့ပါတယ်နော်တခင်မလေးကလည်းနေမင်းလို့ပါပဲအမြဲတမ်းထွန်းလင်းတောက်ပနေတဲ့သူပါအမြဲတမ်းတင့်တယ်နေမှာလေသိကြပါရဲ့သခင်မလေးရဲ့ဒီပါရောဘယ်လိုဆူတောင်းပေးပါလဲနေမင်းနဲ့လာမင်းလေးဒီကွာမြေပေါ်မှာဆုံတွေ့ကြရဒီကွာမြေအလှဆုံးချိန်ပါပဲကဲတော့ရမယ်နေတော်ဝင်တော့မယ်ခွင့်ပြုကြအောင်နော်